นโลสัยวะอีจันจาภาสิอีระมิปุญญะตาตะวะทะยามหาหอตุอีธัมมิตีลังนิพพานัตตะปิเสยโยหอตุตัปปมาทีนะตัปปติทาအလုံးမဲ့တက်တာလို့ပြောင်းထိုင်ညာနော်ဒုနိုင်ဒီမင်းခွေပြောင်းထိုင်မှာလည်းလေးအောက်ချတာနော်တက်မင်းမကောင်းတော့ခုံနဲ့ထိုင်နေလို့ရပါတယ်ပရိသတ်တော်တရားတော်ယူတစ်ခေါက်ပူဇော်ရအောင်နော်လေငါရဲ့အခေရပူဇော်ကြမယ်ဘုလားနဲ့ဆရာပါကွာဒီငါးပြာသာသနာခွင့်ကြောင့်
ဖရာတရားမနာဘဲနဲ့ဥဒ္ဒန္တမှာအတိတိုးပါမလားတိုးပါဘုရားနာပြီးတော့လည်းပြောက်သွားတတ်တော့စာပြီးနဲ့မှတ်သားရနော်စာပြီးလည်းမှတ်သားတည်ယူထားရတယ်အောက်ထဲမှာရှိတယ်မပြီးသေးဘူးတဲ့အလွတ်ဆောင်ထားရမယ်အလွတ်ပါလေဆောင်ပါဘုရားသူကဆောင်တဲ့အစဉ်ရသွားပြီပြီးရင်တဲ့ဆောင်တဲ့စကားလုံးများလာဥဒ္ဒန္တမှာဖယ်နေထားကိုခေါ်လာလေလို့တိမှပြင်လို့ရမှာတည်းအတိမှန်မှအပြည့်နဲ့ပြောကြည့်ပါအောင်အတိမှန်ပါပါအဲ့တော့တည်အောင်ကြိုးစားရမှာနော်အတိမှန်ပြင်ပြင်ရမှာသမထာသနာကုသနာဂိမ်းမှာနော်ဟောင်းပြီဒီတော့ကတကယ်မှာဘုန်းတော်ဤထမ်းမထက်ကအာလုံးတရားထုတဲ့ခါမှာပယ်ရမှာကဝေဒနာမဟုတ်ဘူးလေပယ်ရမှာကိလေသာကိုပယ်ရမှာဘာပယ်ရမှာလဲကိလေသာပါပါတကယ်ဉာဏ်နဲ့တည့်ရမှာကိလေသာကိုတည့်ရမှာဝိညာဉ်တည့်ရမှာမဟုတ်ဘူးလို့ပတ်ကြ။ဒီလလာပြောလို့ကိုယ်သိငယ်ကြီးထလာပြီးတော့ဝိညာဉ်တည့်စကားတာတုံညာတော့ဘုရားမှကြည့်လိုက်ကွာကိလေသာကဉာဏ်နဲ့ပေါ့နော်ပယ်တတ်ဖို့ဘုရားပြောတာဝိညာဉ်တည့်ဖို့ဆိုတာမဟုတ်ဘူးနော်။အဲကိလေသာကုန်ခန်းမှာအနတ်ကြမှာယဟန္တာလို့ဇာတိကုန်ပါလေ။ကိလေသာကိုကိုယ်အောင်တိုက်မယ်ဆိုတဲ့ဉာဏ်ကကိလေသာဆိုဘယ်လိုဟာလဲလို့သိဖို့မလိုဘူးလားသိပါတယ်ခင်ဗျာ။ဒါကိုပြန်ပြီးတော့သုံးသပ်ရအောင်နော်။ကောင်းတဲ့ရှင်ပြားကြီးကိုဉာဏ်နဲ့ကိုပြန်ကြည့်။ကိလေသာဆိုတာကဘာကိုစားတူလဲလို့ရှာကြည့်ပါဦး။အရဏနေတဲ့သူကအမှတ်တမဲ့ဖြစ်သွားတော့မသိလိုက်ကြတာများပါလေ။ကိလေသာဆိုတာဒီကုသနာမှာဘာကိုခေါ်တယ်လဲလို့ကောင်းအချင်းများသည်ရှာကြည့်ကြပါ။အဲတိနေကြအောင်တော့မရှိဘူးလား။ရှိပါရဲ့။အဲဒါရှာကြည့်ရမယ်နော်။အဲဒါဘုရားရှင်ညံတော်ကြီးနဲ့ဟောခဲ့တဲ့စကားပါတဲ့။ကိလေသာကသုံးပါးကိုသိပြီးပေါ်ပါတယ်။ဘယ်နှပါးလဲလဲ။သုံးပါး။အဝိဇ္ဇာရဲ့အတ္တ။အဲ့သုံးပါးဟာဒါဖေယညံတော်ကြီးနဲ့ကိလေသာလို့ခေါ်လိုက်တာကိလေသာအမိနာမမှာဒီမှာဖေယပြရတာဝိညာဉ်ရဲ့အနာရဲ့ဥပါဒါယဘုသောမကိလေသာဥပါဒါပါတယ်နော်အဲဘာကိုခေါ်ရလဲလို့ဘုရားကသိကမလို့ဘူးလားသူကိုရင်းတော်မှနေတော့ကဒီလိုပဲတရားကြီးတရားဟောကြပြောကြတယ်အရှင်ချွေးနေကြအများပါအလင်းကားရောက်ပဲရှိပါတယ်အကိနေတာခဏခဏကိနေတာပြောတော့ခွန်ရတရားကြီးရဲ့ကိနေတာဆိုတာကုသနာဘာကိုခေါ်လဲဆိုတော့မှစဉ်းစားတော့ကျင်းတယ်တောတာဆိုတော့တကယ်ရှားတော့မတွေ့ဘူးလေဘုရားလူနောက်ပဲသူကကိနေတာကာလင်တိပေါ့ဗျာလို့ပြောတယ်အဲ့တော့ပပန်းဘုရားညာနဲ့သမုဒ္ဒရာဇာကဒီဘုရားကိုယ်နဲ့ရှင်းပါရမှာနော်အဲ့ဒါကိုဘုရားသခင်ကြီးကဘုရားရှိခိုးကတော့အိမ်ပြန်တယ်ပြန်ပဲဒါကိုခေါ်တာပါလို့ဘုရားဟောပေးခဲ့တယ်။ဒါကိုနားလည်ထားတဲ့သာသမီတွေတရားကျင့်တို့ဤလင်သာကုန်ခန်းကိုပြည့်နေကြလို့ယဟန်တာကြလားလို့မကြနော်။ဒါဘုရားတဲ့တကဘုရားမရှိတဲ့နောက်တန်ခန္တာတည်တဲ့ခါမှာငင်းမရအောင်ရှိတဲ့ယဟန်တာ900ရှိပါတယ်။ပထမတန်ခန္တာတည်ဝဲမှာပထမတန်ခန္တာတည်ဝဲမှာနော်ယဟန်တာဘယ်နှပါလဲ။အဲ့အရှင်မြတ်ကြီးကတပည့်တွေကိုလက်ထပ်ပြန်သင်ခဲ့တာပါအထပ်ပြီးတော့သာသာနဲ့အလုံးနဲ့တွဲလက်ထပ်သင်ခဲ့တာမို့လို့ယဟန္တာမသိခဲ့ဘူးယဟန္တာသိခဲ့ဘူးတပ်ဖုံးတို့သာသနာမှာမပြတ်မပြတ်အောင်တဲ့တန်ခါတော်မြတ်ထင်းထင်းလာခဲ့တာနှစ်ပေါင်း1960ရှိပြီနော်60ကျော်လာပြီဒီထဲမှာဘုန်းတို့ကံကောင်းတာကဒီတဏ္ဍာပြင်းနေဆိုတာရှိပါတယ်တဏ္ဍာအဲဘာရောက်တယ်လဲလို့ခွန်ရပြီးကြည့်တော့တိကျတော့တဲ့ဒီလိုစကားလုံးညိနေတာစကားလုံးဝေစားစကားလုံးစတယ်ဘာသာပြန်တဲ့အခါမှာလွဲချော်ကုန်လို့ပဲဘာလဲလဲလွဲချော်ကုန်ဘုရားဖျားဟောတဲ့ဘုရားကိုမမီတော့လွဲချော်ကုန်လို့အာတကယ်တည့်ရဲ့ဆရာဘုရားကဘုံပြန်မှုပေါင်းပြီးတော့လမ်းပြန်တက်ရတာဒီလိုဘုရားခွာရတာဒီလိုခွာရတာနဲ့လမ်းတည်ပြီးတော့ဒီအင်းထဲဒီတဲမှာပဲလို့စူပေါင်းပြီးရုပ်ဆိုပြီးတော့
မတတ်ပြန်တင်ကြတာထောက်တန်ခိုင်းတာတင်တယ်ခေါ်တာနော်အဲဘုရားကံကောင်းတာကနောက်ဆုံးပဲ6ကျင်းမြောက်တန်ခိုင်းတာတင်ပြီးလို့ဒီပေါင်း64နှစ်ပဲရှိသေးတယ်အာရဏအမနဲ့တန့်ရှင်းတဲ့အချိန်လို့မှတ်ရမယ်မတန့်ရှင်းတဲ့အချိန်နော်ဘာလို့ဒီသက္ကလုံးတွေကိုဘာသာပြန်လွဲသွားလို့ရှိရင်လိစ္ဆာမှသူလို့ပဲတို့ရမရောက်နိုင်တယ်အကိလေသာဆိုတဲ့ကနေပတ်သက်လို့မင်းကဆိုတဲ့ဘုရားကြီးကိုဥနုကြီးကအင်္ဂနာတင်ပြီးတဲ့အခါမှာပါဠိတော်တွေကိုတဲ့မြန်မာလိုရိုးရိုးလေးနဲ့ဖတ်လို့ရအောင်စီမံပေးနေပါလေဘုရားလို့ပြောခံတော့အင်းဘုရားလည်းခွင့်ပြုခဲ့တယ်တဲ့အကြောင်းကြီးကအဖို့ဖွဲ့ပါလေဘာသာပြန်အဖွဲ့ဆိုရှိတယ်နော်85ဦးထိတ်တန်းပုဂ္ဂိုလ်ကြီးသူပညာရှိွားတာပညာရှင်တွေအကုန်ဖြစ်ပေါင်းပြီးပြန်ထားတာဒီပါဠိတော်မြန်မာပြန်ခါရှိတယ်အမိတာအားကိုရတယ်ဒီပြန်ချာရည်ဒီခါသူပေါင်းပြီးတော့တဲ့အမိတာပြန်ယူထုတ်ထားပြန်တယ်ဟုတ်ကဘာသာပြန်မှားမှာလို့တော့ပါလားအဲကျင်းကြီးလည်းအမနာကိုခိုင်ခဲ့တာဖယောင်းမွေကိုရောက်အောင်ပို့ပေးနိုင်တာအဲ့ဒီတိုင်ကျန်းထဲမှာလက်ကြည့်တဲ့အခါကျတော့ကိလေသာဆိုတဲ့စကားကြီးတဲ့စိတ်ကိုညင်ညူပူလာမှုဖြစ်စေတတ်သောသဘောလေ။ဒါဒီမှာပြန်ရှာကြည့်ရမှာနော်။စိတ်ကိုညင်ညူပူလာမှုဖြစ်စေတတ်သောသဘောပြန်ဆိုပါဦး။ဟိုအပူလို့ပြောလဲပဲပရိယာအဖြစ်မမားပါဘူးတဲ့။တော်တော်တည့်ရအဖြစ်ကတော့စိတ်ကိုညင်ညူပူလာမှုဖြစ်စေတတ်သောသဘောမအဘူးမဟုတ်သေးဘူးเนาะအိတာပူရာကိုဖြစ်စေတဲ့သဘောလို့ပြောတာပါအဲ့ဒါဘာလို့ပြောနေတာလဲဆိုတော့အာဥမာအဖြစ်ညမဲ့အမောင်ထဲမှာတင်းလို့လူကြီးကိုတည်ရင်မလန့်ဘူးလားမလန့်ပါဘူးခင်ဗျာနှလုံးကူမလာဘူးလားမလန့်ပါဘူးတင်းလို့လူကြီးကတည်ရင်ဟုတ်ပါမလားဟုတ်ပါဘူးအဲ့မှာမှောင်တော့အမြင်မားသွားလို့ဟုတ်လားမှန်ပါဘူးမျက်စိအမြင်နဲ့စိတ်အမြင်နှာခေါင်းလုံးခေါင်းကိုခင်းပြီးတော့အလက်ကဲတမ်းမီထိုးကြည့်လို့သင်္ကုတ်တော်မှန်ပြီးသွားရင်လန့်နေလားလန့်ပါဘူးဒါဆိုရင်ဥလောင်းနဲ့ဆိုတာစိတ်အမြင်မှားလို့ဖြစ်ပါတယ်အမြင်မှန်သွားရင်ကုသရလို့သိလားမှန်ပါဘူးတတခုကိုအမနာခင်းတဲ့ပဒါရတဲ့အမေဖေးတမုန်ညီကောင်မောင်နှမတရားတော်တည်သွားပြီဒီလိုတကြိုပြီးသွားပြီမရှိတော့ဘူးဒါဓာတ်ပုံတွေကြည့်ပြီးငိုကြတယ်။အဲဓာတ်ပုံကအယုတ်ပဲ။ကျွန်တော်ကြည့်ငိုပါလို့ပြောလား။ပြောပါပါ။ကဲငိုကြမရှိဘူးနော်။ဘယ်လိုနဲ့ဝင်တဲ့အစင်းတက်ကလည်းငိုကြပါလား။ပါပါ။ဥဏ္ဏပေါင်းအောင်လို့တည်တဲ့သဘောလေးကလည်းပျောက်သွားတာငိုကြပါလား။ပါပါ။အလံမချမနောမှာဖွဲ့တဲ့အိဒါလေးပဲ။တတ်တော်ဟုတ်သလား။ပါပါ။ငိုကြပါလား။ပါပါ။ကဲဘာလို့ငိုရလဲ။အမြဲမှာနောက်စိတ်ကဘယ်ရောက်လဲအမောင်ဖုံးလိုက်တာအဝိဇ္ဇာဆိုစိတ်မှာအမောင်ဖုံးလိုက်လို့အေးကိုအကောင်ထင်သွားတာဟုတ်လားအေးကိုဘာလဲအကောင်ထင်အကောင်တက်ထင်တာအဝိဇ္ဇာဆိုစိတ်မှာရှင်တဲ့အမောင်ရောက်စိတ်မှာရှင်တဲ့ဘာလဲအမောင်ရောက်တက်တာထင်ပြီးတော့ဟာဒီကဆက်တာကတဏှာဆက်တက်တာထင်တော့မှချုပ်ဆက်တယ်ဇန်လန်းဆက်လို့ဆက်တာပေါ့နော်ကျုပ်ရှင်ပဲလည်းများဆက်တယ်လို့ပြောပြပြမပေါ်တော့ပဲနဲ့ဝရမသင်္ခါရမပေါ်တော့ပဲနဲ့မအမီရှိရဘလို့ရှိခဲ့ရင်ဘလို့နဲ့တွေးတွေးနဲ့ကွာဟာချက်ကြီးတွေးမိရင်ဇလုံးအေးလာမလားပူလာမလားမှန်ပါဗျာအဲ့တော့မှအပူဖြစ်ရတာအဲ့တော့ပူလာမှုဖြစ်စေတဲ့အကြောင်းရင်းကြီးတဲ့အခါမှာဒီဟာစိတ်မှရှင်တဲ့အမှောင်ရောက်အမြင်မှားသွားလို့ပါဟုတ်ရလားဒါဘုန်းကအယတ္တစကားနဲ့နားလည်ပြောရင်ကိလေသာဆိုတာဒီစိတ်အမြဲမှလို့သုံးမကျဲချတယ်။ဘာမှမလဲစိတ်အမြဲမှ။အဲ့သူ့ရဲ့တတိယပြောင်းမြန်ကဘာလဲအမြဲမှဆိုရင်တမာဒိဋ္ဌိဖြစ်သွားပြီ။အမြဲမှဆိုရင်ဘာလဲ။အမြဲမှကအလင်းတက်ကြောင့်ဖြစ်ရတာ။ဟုတ်ရဲ့လား။စိတ်မှရှင်တဲ့အလင်းနဲ့အမောင်မရှိဘူးလား။ဟုတ်ပြီ။ဒါမောဟပညာပြန်သွားအောင်နော်။ဖယားညံတော်ကြီးနဲ့တဲ့စိတ်ကအကြောင်းအသေးစိတ်ဖယားသိတော်မူတယ်
မြတ်တော်လက်ထက်အတွင်းမှာအချက်ပေါ်လိုက်ဆိုလေအကြည့်ကြီးကလေးတသိကာလပဲကာလအတွင်းလေမြတ်တော်လက်ထက်အတွင်းပြန်ပြောပါဦးအချို့အချို့အချိန်ကာလအတွင်းဆိုတဲ့ကားလေးကိုသိတယ်ရောနဲ့မသိသေးဘူးနော်ဘာဖြစ်ကိုသမင်းချက်ဖို့လို့အတွက်ရှင်းချက်ကြရပြီးမယ်အဆွမ်းကရမှာ10နာရီသတ္တနာ ထွေးရင်ဆုံးကမ်းမယ်နော်သတ္တနာ ထွေးမှာဆုံးကမ်းရမယ်သမင်းချက်ဖို့လို့ဒီသမင်းချက်ဖို့လို့အင်းရည်ပြေးတာကခေါင်းနိုင်ထိုးမှာပြေးမယ်အတပြေးတာခေါင်းနိုင်ထိုးမှာပြေးမယ်နော်ဆုံးကမ်းမှာသတ္တနာ ထွေးမှာကမ်းမယ်ဆိုရင်ကြားထဲမှာကြားကလာတာအချိန်ဘယ်လောက်ရလဲဟုတ်တယ်ရှင်းဟုတ်တယ်ဆက်စစ်တိနိုင်မရဘူးလားအရင်ကတည်းကလာပြီးတာက9နိုင်မှပြေးမယ်ဆိုရင်ချိန်ကာလဘယ်လောက်ရမလဲ။ကြာကာလနော်။အဲ့ဒီပုံပါပဲ။ချိန်ကာလစိတ်လိုက်တဲ့ကတစ်သက်ကအတွင်းဖြစ်ရှိတယ်။တစ်သက်ကအတွင်းခုတည်းသိနေတာမြတ်တော်တစ်ခါအတွင်းပြောတာ။ဟုတ်ပါလား။အရင်စိတ်လိုက်တာမြတ်တော်တစ်ခါအတွင်းနဲ့အစိတ်ကအရာကလေးတည်းတည်းရှိတယ်။ဒါလိုပြောနေတာ။ဟုတ်ပါလား။ချိန်ကာလကကျင်းရင်ကျင်းတယ်လား။လူလူလုံးမဲ့ဆင်းမြန်သေးရအများတော့ဘောနော်အဲ့တော့မြတ်တော်တစ်ခါကလာအတွင်းမှာသိခဲ့အကြီးကအတိအကျအစားကိုပေါ်လိုက်ထုတ်လိုက်ဒီခရီးတသိကပ်ပါမလားတသိစစ်တဲ့အမြန်တူရဲ့အကြောင်းမာစီစာရဲ့ရှင်းပြသွားတယ်ရှင်းမြန်တဲ့ဇာရဲ့ဖက်တာမရှင်းလို့ပါသိအကြောင်းရှင်းပြပါဗျာလို့မေးရတာကဗမာတွေပါပဲနေရာဌာနအမေရိကန်နိုင်ငံမှာမိတာတဲ့အဲ့ဒါခကြီးကအမတန်ကြီးကိုပဲစာအောင်ဖတ်နေတာဆောင်ကြီးစီးပုခံထားတာစာနဲ့အလုံးနဲ့တွဲမြင်တဲ့နေရာမှာမဟာကြီးတဲ့တာလာဝိလို့သူတဲ့ပုဂ္ဂိုလ်တော်ရောက်လူလည်းဘူးတော့တန်ခဏတဲ့ဝဲကြီးကိုစီးပုခံထားတာတကယ်လဲစာအောင်ဖတ်နေတာမိတဲ့ပုဂ္ဂိုလ်ကသိကြောင်မိတာဗာမိတာလေသိကြောင်မိတာအဲ့ဒါကြတော့ကြီးကဒသစ္စတံကိုသိနေတယ်မင်းတို့ကွယ်ဥမာအဖြစ်ဥမာအဖြစ်ဒသစ်မီးလုံးကြီးကြည့်ကြတဲ့အဲ့မီးလုံးထဲမှာဒသစ်တံဒီတဲ့တစ္ဆကံမှာဘယ်နှကြိမ်ပြတ်တယ်လဲလို့မီးတယ်မီးလုံးထဲမှာမီးကောင်းထဲမှာဆိုရင်နော်ဒသစ်တံကတစ္ဆကံထဲမှာဘယ်နှကြိမ်ပြတ်တယ်လဲဒီ9အဲ့တစ္ဆက်ပေါ်လိုက်တောင်းသွားလိုက်အခါအစားတော့ပေါ်လိုက်ကြောင်းလိုက်နေအချိန်ဘယ်လောက်ရှိလဲ။ချိန်ကာလဘယ်လောက်အတွင်းလဲ။အစက်ကမြန်လုံးလို့ဆက်တယ်ထင်ရတာ။မြန်လုံးလို့ပါလဲ။အဲ့ဒီမှတ်ကြဖို့တဲ့။ကလုံးသားမှာမြည်တဲ့စိတ်ကတဲ့မြတ်တော်တစ်ခါအတွင်းနဲ့ခရီးတသိန်းရှိတယ်လို့ဖျားဟောက်ရဲ့တဲ့။ဟောပါမလား။အဲ့ဒါကိုလက်စ်နိုင်နေကြောင်းပြန်ပြတယ်နော်တရားအောင်။မင်းရဲ့ပြညာနာဒီမီးလုံးလေးလင်းနေဆိုတာဒီတစ္ဆကံတွင်မှာအလောင်းကံပစ္စည်းလေးတစ်ခုကိုသူကလက်စစ်တကလန်လာပြီးတော့ပေါင်းတော့လားအကျင့်90ဆိုတော့မြန်လုံးလို့တစ္ဆက်တည်းထင်ရတာလို့ပြတာနော်အဲ့ဒါပညာရှင်ကဇမ္မနိုင်ငံမှာပါပဲဒါအုပ်ချက်ကိုတဲ့ဒါထိမ့်ထုတ်ပြရတယ်အဲ့မှာဆယ်ကဖြတ်ကြတယ်ဗျာဘယ်နှခါလဲဆယ်ဆယ်ကပြည့်ရက်ပြထားမှလိမ့်မယ်အချက်လောင်သွားလိုက်ပြောက်သွားလိုက်အချက်လောင်လိုက်ပြောက်လိုက်နေရအကျဉ်းသေးသေးတော့ဟာစိတ်ဓာတ်မြင်ရသေးတယ်ဒီမှာတော့နော်ဆရာကြီးရက်ထားရင်ဒီမှာဘုရားသက္ကလုံးရှာအတိအတိအစာထိုးရင်လောင်တယ်လို့ခေါ်ရမယ်အတိအတိအစာထိုးလောင်တယ်ပြောကြည့်ပါဦးအဟောင်းမရှိပါဘူးလားပြန်လာပါမလားအဲ့အတိတ်အစားဆုံးလောင်းလာဖြစ်တော့ကြအဟောင်းမရှိတော့ပြေးကြရတယ်။20ဆွေဘုန်းရဲ့နည်းနည်းမြန်လာလိမ့်မယ်။ဒီမှာ20ပြည့်ကိုရက်ထားပြန်တယ်။မိတ္တမိတ္တမြန်လာသေးတယ်။ပြတ်တော့ခက်လိနော်။ဒါလည်းပဲဘယ်လိုသကလုံးရှာရမလဲ။အတိတ်အစားဆုံးလောင်းပြီ။ဆိုကြည့်ပါဦး။20အဟောင်းမီးကပြန်လာပါမလား။အချိန်နဲ့ရှင်ကြီးရင်အတိတ်တည်းလောင်းရင်ပြီးဆုံးသွားတယ်ပြန်လာပါမလားပြန်လာပါ
ညာမင်းနော်ဒါ30ဆိုဖုန်းရေးပြီးလုံးလေးငြိမ်သွားတယ်ဒီပါ30မှာရက်ပြီးထားတယ်ပြီးလုံးလေးရက်မနေလားမြဲတယ်ခိုင်တယ်ထင်ကြီးတယ်ပုတ်ဘူးတဲ့အဲဒီမှာအတိအတဲ့အစားဆုံးလောင်းနေတာမြန်လို့ဖက်တယ်ထင်ရတာဟောပါ့မလားဟောပါတယ်ဒါမြင်ကြတယ်လေးပြလိုက်နော်နှလုံးသားပြန်ကြည့်အောင်ဒီနည်းနဲ့ဘုန်းတို့သဘောပေါက်သွားရင်ဖြစ်ဖြစ်ကြွယ်ကအနန္တပါးလိမ့်မယ်ဒီဖြစ်ဖြစ်အခါလုံးကအုပ်ဘလုံးခေဒီမာကြီးတို့ခေမံမမယာကြီးတို့ယဟန္တာလာစီမီထွင်းနေတာဒီကင်းစီတို့ထောပတ်စီလေးကိုခွက်တဲ့တဲ့မိစားလေးတွေမရှိဘူးဆိုတဲ့အခါမိကတောက်နေတာမြင်တော့တဏ္ဍာလောကတောက်နေတယ်လို့မြင်ပါပေါ့နော်အင်းကျင်တဲ့အတိတ်တဲ့စီလေးမိစားလေးပေါင်းပေါင်းလောင်းပြီးအတိတ်တဲ့အစားထိုးတာအဟောင်းမရမရှိပါဘူးတော့ညာနဲ့မှရှင်းသွားကြအဲ့ဒီနည်းဖြစ်ပြအမှန်ပေါ်လို့ကိလေသာကုန်ခန်းကြသာပေါ်လဲဒါသမုတ်တွေဝင်းစံလေးရှိတော့လည်းပဲဒီလိုပဲနားမယ်လေအောင်ပြန်မခံပါနဲ့ဒီဇက်ကုန်ကြီးလိုပဲအတိတ်ကြီးကိုလွှဲထားပြီးတော့ပေါက်ပေါက်တော့လျှောက်ကြတယ်တဲတိုင်းဖြစ်နေတယ်အဲ့ဒါအတန်းနဲ့မတင်လည်းကွယ်အထက်မှာပြည့်စည်နေတာအဲ့ဒါကြောင့်ကောမိတော်ကြီးကိုလည်းရမ်းခိုင်းတယ်။မြန်လန်းကအဝိုင်းကြီးဖြစ်သွားတယ်။အဲ့တော့မမြဲတာကိုဆက်ပြီးကြိုးစားပြခဲ့တာ။ဒီခေတ်တော့လက်စစ်တက်နဲ့ပြန်ကပူလွန်မသွားဘူးလား။မှန်ပါဗျာ။ဒါပေမဲ့အခုစိတ်နေရှင်တော့အခုတရားဝယ်စကားစားတော့ကတိတဲ့အာယုံတိတဲ့စိတ်ကြီးရှိပါအောင်မလား။ရှိပါပါဗျာ။စိတ်ကသူ့ရင်မတိနိုင်ဘူးနော်။ဒီကမှတ်ကြပါသိတော့နန်းလေးကတက်တာအပြင်တိလို့မရဘူး။အဲနန်းကတိတယ်ပြောနေကြတယ်မဟုတ်ဘူး။အဲကြမ်းကနန်းလေးပါရှိတဲ့ပုံသုတ္တဝါကရပုံပြမကြီးတရားဟောလို့မရဘူးမသိဘူး။ယုတ်ကြီးရှိတဲ့ပုံတရားဟောလို့မရဘူးမသိဘူး။မှတ်ခဲ့နော်။ဒါမသိတော့နန်းလေးကကြေးပါလို့ကိုလိုက်ကြည့်တဲ့ထင်တာမှားနေတယ်။ထိထားကြနော်။တွဲတာပြင်းရတယ်ပြင်း။ယုံနယ်သဘောင်းနဲ့လိုမျိုးမျိုးနဲ့တကွဲစီတည်ထားပြီးအတရားရှိတဲ့ယတိကြီးတွေရှိခဲ့ပြီးလေဖျားလက်ထက်မတိုင်ကြီးရနော်ဒီတဲ့ခါတပားကရုပ်ကိုအမြင့်သားရှိတော့ကြောင့်ရုပ်ကလူကနန်းလေးပါပဲကျန်တယ်တပားကတခါနန်းအမြင့်သားရှိတယ်ရုပ်ကကျန်နေခဲ့အဲ့တော့ဘုရားကကြားမှကြည့်တော့ပြန်လာတော့ပြန်ပါပဲနန်းကြီးရှိတဲ့ပြန်မရုပ်ကြီးရှိတဲ့ပြန်မဆိုတော့ဟောလို့မရတော့ဘူးအဲ့ဒီကျမ်းလည်းပါမှာတယ်သာပေါ့လားယုံနဲ့တကွေးစီတဲ့ပုဂ္ဂိုလ်ကအန္တရာယ်အမြဲများတယ်လို့မှတ်ကြသာပေါ့လားအဲ့တော့တိတယ်ဆိုတာကနိုင်ကြီးတိလို့မရဘူးဆိုအိပ်ပျော်နေတယ်ဘယ်ကအစ်စ်တဲ့အစားထိုးစိတ်ကအစ်စ်တဲ့အစားထိုးပေါ်နေတယ်သာပေါ့လားအာယုန်တိလားဒီဘုံစိတ်ခေါ်တယ်အိပ်ပျော်နေရှင်းခဲ့လေတိပါမလားတိပါပါဘုရားဒါမှစိတ်ကြအတန်လားတိပါမလားတိပါပါအဲ့ဆက်တဲ့ခါတိရတယ်သူရဓမ္မနေတာဖြစ်တော့ကြောင့်ကိုယ်နဲ့နော်ဓမ္မတော့သူရဘယ်မှာဆက်သွားတယ်ဆိုတော့အုံနောက်ကိုအသွားပြန်ရှိမနေဘူးလားရှိပါဘူးဟုတ်ကဲ့ရှိနေတယ်အုံနောက်ထွက်တဲ့အာုံရောမာကြီးကတကုံးဆက်ထားတာကိုပေါ့လားအဲ့တော့နှလုံးသွေးဓမ္မတန်လည်းတော့ပြန်ပြောမယ်နော်ကိုယ်နဲ့ကပြန်လာတဲ့ပြီးဟောင်းနေပြီညာဘက်အပေါ်ကောင်းကိုဝင်နေတဲ့ညာဘက်အပေါ်ကနော်ဘာရပါလဲဆိုတော့အပူတက်တယ်လားဘာတယ်လားဟဲ့ဟုတ်ပါဘူးခန္ဓာကမှရှိတဲ့ယုတ်ကလတ္တအသာတုံးကအတုံးမဟုတ်ဘူးကလတ္တိတိတိလေးတဲ့မပြတ်ပေါက်ပွဲနေတာအတိတ်ရဲ့အစာကိုပေါက်ပွဲနေတာယုတ်ကဲ့ပြည်လုံးကြီးမြတ်တော်ကအတွေ့ကလေး9000တောက်စီရလေခေဘုရားရှင်နေနေခါတိမ္မာလောကတိကျစစ်စစ်ကြည့်တော့ဟုတ်နေတယ်ဘုရားမှန်နေပြီနေရတယ်အဲ့တော့အတဏ္ဍမကြောင်ပေါက်ဝဲရင်တဲ့ဘာကြံရဲ့မလဲစဉ်းစားကြဟုတ်တယ်အတဏ္ဍမကြောင်ပေါက်ဝဲရင်ဘာကြံမထင်ဘူးဟုတ်တယ်အပူတက်ဘာတက်ကြံမလဲတပြောင်းလေးတွေဖောက်လိုက်တယ်ပေါက်ဝဲသွားအဲ့နိုင်မှာအပူကမကြံဘူးလားမူလည်းနဲ့တွင်းပြီးတွန်းကလည်းမပါဘူးလားအဲ့ဒါဘာလို့လဲပြေရောဝါရောလို့ခေါ်လဲဘယ်လိုခေါ်လဲအမုံဝါမကြံတော့ဘူးနော်သနမကြောင်ပြုတ်ပေါ်ကြောင်တက်ပေကြံတဲ့အမုံဝါးတွေ့တယ်ဆိုရင်မားတယ်ဟုတ်ပါလားအဲ့တော့အပူတက်ကြီးကို
တွေးဟောင်းကပြန်တယ်လာပြီးတော့နှလုံးကဖြတ်အဆုတ်ကိုပို့လာတာတဲ့ဘယ်ပို့လာလဲအဆုတ်နဲ့ဖြတ်တဲ့အဆုတ်မှကနေရမှာဝိရောလေးနေပြီးပိုက်ကောင်ဆက်ကလေးကအခန်းဖွဲ့သွားတာအခန်းမှာသက်တမ်းကျော်ရှိတယ်ကောင်းရှိတာလဲသက်တမ်းဖြတ်တမ်းကိန်းလာတယ်ဒီအေးထဲမှာဘုရားကစိတ်ကြီးချမ်းနေတာတောင်းနှကောင်းနှက်ကြည့်တယ်လေးနဲ့ကကြည့်ထွက်တယ်လေကအေးသလားပူသလားထုတ်ချတာများလို့မောရင်ပူပူတယ်နေမကောင်းရင်လည်းတအားပူတယ်ဈေးမပြည့်စည်တာများတာနော်ပြင်းပြင်းအေးပြီးတန်ပြီးသားကြည့်ပြီးအခန်း314လေးရနေဒီလိုတော့ပြန်ပြီးတော့အစားထိုးတာဟုတ်ပါဘူးလားအဲ့လိုလက်ပတ်နေတဲ့အခါကြီးမှာအဆုတ်ရှင်လေးလွတ်လွတ်လာတာအဲ့ဒါသေးသေးပြန်ကြည့်အောင်နော်လက်ပတ်ပြန်ကြည့်အောင်နော်အိမ်မှာလောကတည်းတည်းရှိကြတာအမှန်ကျေသူတူကောင်းပါလေ။တပြာယောကအဘူရတ်ဒီပါလေတွေးဟောင်းနေ။နောက်အမြောင်ကသုကပြောလည်းပဲနဲ့နဲ့တွေးကြီးတဲ့။ပညာနဲ့ဖက်ဒီကညာဖက်ဖက်ပဲပဲမှန်နော်။တန်ဖြတ်တန်းတဲ့နေရာလို့တည်းတည်းပြပါလေ။ဒါမန်းစာပုံခေါ်ပါလေ။ဒီနေရာလေးမှာအောက်ကဲပစ္စည်းတွေကကျန်တဲ့အဘူတွေကိုသူကတည်ပါလေ။အစ်စ်ကိုအစားသူအဘူကိုတည်ပါလေ။ဒါအကြီးကြီးရတာဒါသူပန်းစားပြီးတော့ရေးထားတာမျိုးထားလိုက်တော့ဒီမှာပြန်လာတာဒီမှာဒီညာဘက်အပေါ်ကနေဆင်းအောက်ကိုဆင်းသွားတယ်။အောက်ကညှစ်လိုက်တဲ့ခါမှဒီတွေးပြီးအဆုတ်သွေးတော်ကိုဖြတ်ရတာ။ဖြတ်ရင်ဖြတ်နေအေးပြီးတန့်သွားတယ်တမိသားတွေးကြည့်တာဘယ်ဘက်အဆုတ်ပြောင်းသွားလဲဒီလိုက်တော့မတူလို့အနောက်ကိုပြန်သွားပြီးတော့အောင်းနေနေအစ်စ်ကိုအစားထိုးပေးတာဟောပါမလားဒီရုပ်လည်း6တိမတော်မြဲတဲ့အစားထိုးပေးရတယ်နော်ဒါအဲ့လိုလုပ်ချမ်းတဲ့လူကတကားပုံလေးရှိတယ်တဲ့အဆုတ်ရှင်ကိုလည်းခေါ်တယ်တကားပုံလေးရှိပါတယ်အဖက်တစ်ဖက်မှာမခုနှစ်ခုရှိတယ်အောက်ကကျင်းလိုက်ရင်အဘွားပွင့်သွားတယ်အောက်ကပြည့်အဘွားပွင့်ပြည့်လားအောက်ကပြည့်တဲ့အဘွားပွင့်တဲ့ဆုံးဖြစ်တယ်ရန်ကြီးကိုယ်တိုင်တောင်မှလည်းဆန်းဆန်းကျင်ကျင်ဖွဲ့ထားတဲ့ခန္ဓာအင်းကိုပြောယူရတယ်။အဲ့ဒီတော့ဒီပုံလေးကြည့်ပါ။ဒီထဲမှာအာဟောင်းကအစ်စ်ညှက်လက်လို့ရှိရင်အစ်စ်ကကိုယ်အနောက်ကိုသွားတယ်။အာဟောင်းကအဆုတ်ထဲကိုဖြတ်တယ်။အဲ့ပြန်လည်တဲ့ခန္ဓာညာတဲ့အပေါ်မှာအာဟောင်းဘယ်ဘက်ပေါ်မှာအစ်စ်ပြန်နေရယူပါလဲ။ဒါအမြဲအရှင်းကစားနေတာနော်။အဲ့ဒီခင်းတဲ့ရေနဲ့တူလို့အနံ့ပြတ်နေလို့မကြပါဒါအမြန်လားသာမောလားရပြီနော်ဒီအောင်ပြန်သွားလိုက်အောင်ပြောင်းသားရဲ့ဒီအဖျားပိုင်းအနှဲငယ်တော့သူနဲ့စိတ်ကြီးတယ်ဆိုတော့ဒီအခန်းဖြစ်နေတယ်အဲ့ကတည်းကနေတော့ကြာတစ်ချက်ပေါ်လာထုတ်လာအစားမျိုးပေါ်လာခြင်းလည်းဖြစ်နေတာလို့မကြရမယ်သာမောလားအဲ့ဒါမျက်နှာတစ်ခါမှာအချိန်ဘယ်လောက်ရှိတာလဲခရီးအသေးတယ်လေနော်အဖျားလိုလာနေတဲ့နာကသိပ္ပံလောကမလိုက်နိုင်ဘူးသောပေါ်တယ်ဘယ်ပြမန်နဲ့မှလည်းမရနိုင်ပါဘူးတဲ့ဘုရားညံလို့ပတ်ပါသိပ္ပံလေးအာယုလေးကိုဖက်ကင်နေမှုတို့သိပါမလားသိပါပါဘုရားသိက္ခာရှိတယ်မသိဘူးလေဒီအာယုတရားပတ်တဲ့ချိန်မှာယုံဉာဏ်ပေါင်းလုံးလုံးမှအတိဖြစ်ရသောပေါ်တယ်ယုံကြည်သိပါမလားသိပါပါနိုင်ရောသိပါမလားသိထားကြနော်ပါမင်းအဲ့တော့အဆက်အသွယ်တဲ့အခါမှာအုံနှုတ်ကတွေ့တဲ့အာဝံကျော်နဲ့ဒီကုလုံးကိုဆက်ထားတာလို့သိရတယ်။ဒါလည်းဟိုဘော်ဒီဘိုင်းသွားလိုက်ပြီနော်ဒီလား။အုံနှုတ်ကလည်းအာဝံကျော်မှကြီးကတကယ်ကိုပဲခိုင်ငံ့ဝါမျိုးလိုပဲ။အရိုးကြီးကိုဆင့်တဲ့ဌာနမှာအောက်ရှိတယ်အဲဒီဒီဆင်းသွားတာအောင်နော်ဒါဆိုင်ရဆိုင်ရပေါက်ကနေပြီးတော့ကိုနဲ့ကိုဆက်တွေ့ထားတာအာရုံရဲ့အဖျားဆုံးမိုင်းကြီးအာရုံပြီးတဲ့နေရာလေးတွေပါလို့သိပါလောကစက်တက်လို့တွားပြေးတယ်အဲဖခင်ကလည်းအဲ့အောင်ကျော်အဖျားလေးတွေကိုပဲတွားရလို့ခေါ်တာဟောပါ့မလားအာရုံတွားရဆိုတွားရလို့တွားပါ့ခင်နော်အဲ့တော့အာရုံကျော်ရဲ့အချို့အောင်ကျော်တွေကမျိုးလုံးတွေမှာတွားအဆုံးတက်တယ်အဲ့နေရာလေးကအသင်းကိုတည်တဲ့နေရာလေး။ဘာလို့တည်တာလဲ
ေလုံးနဲ့ဝင်လာတယ်အကောင့်ထဲဝင်လို့ရလားမရပါဘူးအလဲလဲလေးဝင်လာတာနော်အိတ်လိုက်လေးကသူ့စီးပြီးတော့အတိမတ်မှတ်ကြတာဟုတ်အခန္ဓာနဲ့အိတ်အဆင်းနဲ့တက်ပြီးလဲခေါ်လောင်တာပဲဒါကအိတ်ပြုံနေတိပါမလားတိပါပါဘူးတို့တော့မှစိတ်တချင်ကဒီမှာသွားပေါင်းလိုက်မှအတိဖြစ်ပြီးတော့တည်သွားတာအတိလောင်ပြီးတော့တည်သွားတာအဲ့ဒါမှဘဝကသူဖြစ်တယ်လို့ခေါ်လဲကျွန်တော်တို့လာပြီနော်ဘဝတတ်မှတ်ချက်ဘဝဆိုတဲ့ခန္ဓာငါးပါးသဘောဒီအာယုံတိတဲ့သဘောဘဝလို့ခင်ဗျာတတ်မှတ်တယ်တခါနားရဲ့အတွင်းမှာလည်းပဲအမွေးတည်းကြီးမှာအာယုံဆက်အောင်ကြောင့်ဆက်ထားတာဘုရားဟောထားတာတကယ်မှန်နေတယ်အတန်လိုက်လိုက်တဲ့ခါမှာဒီမှာသွားတက်ပြီးလောင်နေပါတယ်ဆိုတော့ရုပ်ကဘယ်လောက်လောင်နေနေအိတ်ကျော်ပြီးပါမလားမရှိပါဘူးတော့မှလည်းလေးမှလာပေါင်းတော့မှအတိဖြစ်ပြီးလျှက်စစ်လက်တူလိုပဲဘုန်းကြီးတောင်းရင်မှအတိစိလက်ကပြုလို့ရမလားမရှိပါဘူးခင်ဗျာစိတ်ဓာတ်လို့တဲ့မမြင်နိုင်တဲ့အင်အားတွေအောင်းစုလက်ထင်တဲ့ပုံမမြင်ရပြောက်သွားသလိုဟောမုတ်ကြီးတိုင်လုံးခဏလေးပဲဒီမှာလောင်းတလမထမ်းမတော့ထပ်ဖွင့်လောင်းနဲ့ဆင့်လောင်းပါလားလောက်ကြည့်အောင်နော်ဟောမဟုတ်နားထောင်ကြည့်နွားမကြားလိုက်ဘူးလားနားထောင်ပါဗျာညတ်တက်တယ်နော်နွားအတန်လေးကမပေါင်းတော့တော့နလူကပေါင်းနေဖြစ်မသိလိုက်ဘူးလားမသိပါဘူးဗျာမနားမှာအမြဲရှိလားရှိပါဘူးလောင်းရင်းနဲ့ပြည့်စုံပါလားလေတလမထမ်းမတော့တော့အိမ်ပေါ်လိုက်ကြည့်တယ်ဘာဘီကရှေ့ဆက်မလားပြုဆောင်လာတာလားပြုဆောင်ပါပါတကယ်အမှန်ပဲလေဟုတ်လားနေမင်းဖြစ်ဖြစ်ဆရာမလို့ဉာဏ်နဲ့အမှန်သိရင်တတ်တာမဟုတ်တဲ့အပြင်သူ့ဟာသူသဘောကပြုဆောင်ပါလားနေမင်းဖြစ်ဆရာလို့လားဘာပေါ့လဲဟုတ်ပြီတခါနှကောင်းဤအောင်ရောစွေရလေးကြီးတဲ့အဖျားလို့သုံးတတ်တာစိတ်ခွာတန်တန်ရှိတယ်တဲ့ဟာလေတကယ်ရှိနေတာအနတ္တကလည်းဓာတ်ကြည့်တယ်ကဲအခန္ဓာကလည်းဓာတ်သဘောတွေဖောက်ပြန်နေအနတ္တကလည်းဖောက်ပြန်လောင်ရတယ်ရုပ်တွေမှာတက်သွားပါလားမပါဘူးခင်ဗျာကဲအိပ်ပြောင်းနေပြီပါမလားမပါဘူးခင်ဗျာဘုရားမှန်လေးပါလားပေါင်းတော့မှအနတ္တတဲ့သဘောတွေအတိတ်တွေလောင်ရင်းနေရှေ့ဆက်မလားပြည့်စုံတာလားမပါဘူးခင်ဗျာကလမ်းကြမတော်ကြီးပုံပေါ်ပြီးရှေ့ဆက်မလားပြည့်စုံတာလားမပါဘူးခင်ဗျာအဲ့ဒါမနေ့လုံအောင်အနန္တစာရဲ့အနန္တကြီးအခုရှိသေးလားရှိပါပါဘုရား။ဒါကြွေးရတဲ့အမူအရာရောရှိသေးလားရှိပါပါဘုရား။ပြန်လို့ရှင်နေရပါမလားမရပါဘူးခင်ဗျာ။ထပ်တွေ့အစ်စ်ပြန်လာမှာအဟောင်းလာပါမလားမရပါဘူးခင်ဗျာ။အစ်စ်ပဲဖြစ်မှာအဟောင်းမရှိတော့ဘူး။ဟုတ်ပါလား။ဟုတ်ပါပါ။ဒီကရှာကြီးရှာမမကျေတနာအခုလေးကြီးအောင်လို့ဆက်ထားတယ်။အရာတရကဓာတုပြောရေးတဲ့တက်ပြီးတော့ဒီမှာလောင်းနေခေါ်ပါလေတက်ပြီးလောင်းနေရတယ်နော်အမြဲကြပါဘူးသို့တော့အိပ်ပြောင်းနေပြီပါဗျာပြီပါဘူးတို့မှာယုံနမလောင်းတော့အဟောင်းကအတိတ်တည်းလားပြီပါဘူးမတော်တရားပြောင်းလောင်းပြီးအချိန်နဲ့ရှေ့ဆက်မလာပြီဆုံးပါလားပြီပါဘူးဗျာဒါမင်းကစားခဲ့တဲ့အရာသားတွေပြရတဲ့အမှုရာတွေကုရှိသေးလားပြီပါဘူးဗျာဘယ်တော့မှပြန်လာတော့ထပ်တွေ့ရင်အတိတ်ပြန်လာမယ်အဟောင်းပြန်လာပါမလားပြီပါဘူးဗျာဟိုရှင်းရှင်းကြီးပါဘာမို့လဲဒီမင်းဖြစ်ပြစရာလိုသေးလားမလိုပါဘူး။ညကိုမှကြတော့ဒီလူနဲ့မတူနေရာချင်းမှတ်ပြီလား။ခြံရမှာ၃နေရာပဲခြံရတယ်။ခဏနေခြံရမှာလေ။မှတ်ပြီလား။မှတ်ပြီလား။မှတ်ပြီလား။ရော။ဟုတ်ကဲ့။ဟုတ်ကဲ့။ဇဗင်းရဲ့လက်သေးချင်းရဲ့ရေပြားကြောက်ရန်ဆိုပါဘူး။အောင်ကြောင်းမြုပ်တဲ့နေရာ၃နေရာခြံနှလုံးသားပြည်အကုန်ရှိတယ်နေရာမလန့်ရှိတယ်ဆက်တယ်ဟာနော်ပြည်ကတော့ရုပ်ကလက်ကလေးညာတဲ့မပြပေါက်ွဲပြည်လို့ဓာတ်ပြည်တာဖတ်တာအဲ့မှာအတိဖြစ်ရတာဒီနေ့တော့ကျေဝန်နဲ့အဲ့အရာမျိုးသိမှတရားကျင့်လို့ရမှာနော်ပုံမှန်ပေါ်တဲ့ခန္ဓာငါးပါးသာဖြစ်ရအောင်အတားလုံးတဲ့နေရာကိုတဲ့ဖြတ်လိုက်နော်ဟဲ့အလုံးကဲမဟုတ်ဘူးတဲ့အဲမှာအမှန်တိမ်မှုရဲ့ယုတ်ကလကလေးတွေအဲမှာနော်မပြတ်ပေါက်ခဲ့ပြစီနေတာအဲမှာအပူရက်နဲ့လှုပ်ရှားတဲ့တက်တူထွက်တာအေးလိုက်ပူလိုက်တဲ့တသဘောတွေပဲသိရတယ်ဆိုတော့အိပ်ပြော်နေမသိဘူးအိပ်ပြော်သိပါမလားသိပါဘူးခိုးရမှာအအောင်ရွက်ဆက်တဲ့ဒီအဖျားပိုင်းလေးမှာအပူဓာတ်လုံးတဲ့ဓာတ်ထုတ်တဲ့တက်တူတွေကြားတာကို
သိရတယ်တဲ့သင်္ခါရဆွဲဆူပြီးလိုက်တာဒီအာယုအေးတာပြည့်တဲ့သဘောကိုခံစားတာကဝိညာဉ်နဲ့မှတ်သားတာကဉာဏ်ထိပ်ပြောင်းဆွဲဆူပြီးတာသင်္ခါရပန်းပြတ်တဲ့ကဝိညာဉ်သိတဲ့သဘောလေးဖြစ်တာကအဲ့ဒီသဘောလေးကအဟောင်းလားအတိတ်လားသိပါရဲ့သဘောလားတော့တော့များလုံးနေတဲ့နေရာမလတ်ဖြစ်နေတော့အိတ်ကဘယ်လိုသွားမလဲလို့အတွေးမခေါင်သေးဘူးလားကလေးတော့သလေးတစ်စိတ်ကပတ်ပြီးနေချင်တာပေါ့ပတ်ပြီးနေချင်မှာမှတိတိတဘောလေးအစက်ကလည်းမှအကင်းငန်းတဲ့အစားပြည့်စိတ်တတ်တော်မှာပဲအစက်ကလည်းမှအကင်းပလောက်လေမိထောင်းမွေးဒီမှာတိတ်ပင်မှာမိလုံးကြီးအများကြီးတွေ့လိုက်တယ်ဒီငါတော့တွေ့လိုက်တယ်နော်ခလုတ်ခန့်ဖွင့်လိုက်ရင်အကုန်လုံးမလင်းဘူးလားတလုံးတလုံးသွားတဲ့ကြီးအေးငန်းကစားထိုးရပဲဟောပါလားအဲ့တော့တကောလုံးအနှံ့ဒီပုံစံဖြစ်နေတာဟောပါလားနံလေးပါရေရုပ်ကပေါင်းတော်ရေခန္ဓာ၅ပါးခေါ်တယ်ဘယ်လိုခေါ်လဲပူရာသုဒ္ဓတဏ္ဍာတိတဲ့တကောကိုဘယ်လိုခေါ်လဲခန္ဓာ၅ပါးဟောပါလားအဲ့ဒီထဲမှာစေတသိက်ကြီးတော်ကြောင့်စေတသိက်ကြီးပါတော့ကြောင့်ဝေဒနာရေဒိညာရေသင်္ခါရရေဝိညာဉ်တဲ့ပေါင်းလို့မဖတ်တာအဲ့တော့အေးရာတိလည်းပဲဝေနာပါတယ်စေတသိက်အမိဘောပါပြီအေးရာတိလည်းဝေနာပါတယ်ဟုတ်ဒီမှာအိတ်တော်ရင်လည်းတိမလဲဟုတ်လားအဲ့တော့လောက်တာအေးရာပေါ်ပါတာတိလည်းပဲဝေနာပါတယ်မူလောင်ပြီးတော့ဉာဏ်နဲ့တိလည်းဝေနာပါတယ်ဒါကမသိတော့နာနာဝေနာပါတယ်ထင်နေတာဘူးပုံဘူးတဲ့ဝေနာဆိုတဲ့စကားလုံးကြီးတဲ့နေကိုကြားကြည့်တာဘာကူစားပြလဲစေတသိက်အဲ့တော့အေးရာပေါ်ပါပြီချမ်းသာတာတည်လဲဝေဒနာပါတယ်ပူလောင်တာတည်လဲဆူးရှာပြီခံစားရတာတည်လဲဝေဒနာပါတယ်ဟုတ်ပါလားအာယုံနဲ့ဝေဒနာဖြတ်ပွဲကြအောင်ဉာဏ်ပူလောင်နေတာကအာယုံတိတာဒီအလေးပါပေါင်းလို့ဝေဒနာတစ်ခုရမကဘူးဝေဒနာရဲ့တင်ညာရဲ့ဒုက္ခသဘောနဲ့ပုံလို့ပြရသန္တနာနဲ့အိမ်ပြီးပေါ်ပန်းနေလေဝိညာဉ်ပါလာပဲလေခန္ဓာငါးပါးဖြစ်နေတာပဲသဘောရလားတကယ်ဆိုမသိတော့ဟာနာလာပြောလို့အေးပါရောလိမ္မာထင်းမြဲလို့ပုတ်ဘူးသံပဲလဲပါလားသဘောလားနဲ့လည်းမနော်တောင်းပြီတွေးညာပေါ်တဲ့ပါပါလေဝိညာဉ်ပါအဲ့ဒီဒီညာလေးကိုဘုန်းကြီးကဒီပုံလေးထုတ်တာလည်းပဲရမ်းထုတ်လို့မရပါဘူးဆရာရှိရတယ်ဆရာလက်ထုတ်လို့ခေါ်တယ်ဆရာမျိုးဆိုမင်းကဆရာဘုရားကြီးပါပဲ။ဒါပေမဲ့မဟာဗုဒ္ဓရှင်မှာတက္ကပညာတို့အဖွဲ့ဤသားပါလာတာ။ဘုရားရှင်ကတရားမင်းကိုဟောတဲ့အခါဝိညာဉ်ဘက်ကနေဟောသွားတာ။ဝိညာဉ်တကူလည်းပဲဖြစ်နေမှာဆိုတော့ဆရာကရှင်းပြသွားတာ။အဲ့တော့ဒီလိုရအောင်နော်။ခန္ဓာပြင်ဆင်မကဆရာ။ဒါဒီလိုကြည့်ရအောင်။ပြည့်စုံကောင်းတဲ့ပုဂ္ဂိုလ်များဖတ်ကြမယ်နော်ဒီကတ္တကမိမိဉာဏ်နဲ့ဖတ်တတ်နိုင်ကြသင်္ချာသောပုဂ္ဂိုလ်တွေကိုသင်္ချာသည်မိလိမ္မာမဟုတ်သင်္ချာသောအာတို့ယုတ်ကမထအာယုနဲ့ဖြစ်ဒီမဟုတ်သူဖတ်တတ်နေအတူတကားပြခင်တည်းရဲ့သူအာယုအရာပါလို့အိုင်နေပါခံစားကြဝေဒနာတရားကိုလည်းဖြစ်သူအာယုကိုမှတ်သားတတ်ပြီးဒိညာတရားကိုလည်းဖြစ်အာယု၌ရှင်ဘောရှင်မဲ့တရားကိုသိတော်တဲ့တွင်ပြတတ်သောသေနာတရားကိုလည်းဖြစ်အာယုကိုပိုင်းမင်းဖြတ်ဖြတ်သိတတ်သောဝိညာဉ်တရားကိုလည်းဖြစ်ဝါပြစ္ဆာတကားဟူ၍အတ္တဝေနာပညာသိနေသိသိอยู่သောအတ္တပြစ္ဆာတကားတရားနောက်ပြန်ဤတွင်စဉ်ဖတ်တတ်၏နောက်နောက်ရှိသောတရားအမှုလို့ကိုပြင်းသည်ဉာဏ်ဖြင့်သိနေရကိုရင်းရှင်းပြပြမယ်နော်ကိုဉာဏ်နဲ့မှာတဲ့ဖတ်တတ်တရားတစ်ခုထင်ရှားတဲ့ပုဂ္ဂိုလ်ဟာတဲ့ဖတ်တတ်တရားတစ်ခုစေလို့ထင်မှားတယ်တကယ်တော့ဟာတဲ့ယုတ်ကမ္မထအာယုတည်တဲ့နေရာမှာတော့ယုတ်ကမ္မထကိုမြင်မှတ်လိုက်ပါဦး
ဒီအာယုလိုက်လိုက်ရအစဉ်တန်းလာအနားမှာဆိုလို့ရင်အတန်တန်လည်းမထင်နဲ့ဆင်းဆိုအတန်လည်းအများကြီးပဲတက်ကြီးဝင်လာတာနော်အဲ့ဒါကမ္မထန်လို့လည်းခေါ်တယ်အတန်လည်းတက်ကြီးဝင်လာဒီအတန်သိတဲ့နေရာနိုင်တဲ့ဖတ်တဲ့နေရာတက်တက်တာဖြစ်တယ်မဟုတ်ဘူးဖတ်တဲ့နေရာအလိုလိုကတွဲဖက်လည်းရဲ့ထို့အားလို့အရသာပဲပိုင်နေစွာခံစားတတ်သည်ဒါလည်းဝင်နေတယ်ဒါလည်းချက်လို့ရပြီနော်ထို့အာယုမှတ်သားတတ်သည်တင်ညာဘုရားသည်လည်းဖြစ်မှတ်သားတာကတင်ညာအာယု၌ရှင်မောရှင်မေတ္တရားတို့စိတ်စောတိုက်တွန်းပေးတတ်သောစေတနာသင်္ခါရကိုပြောတာသဘောလားအာယုပဲမဲ့ဖြစ်ဖြစ်တည်တတ်သောဝိညာဉ်ဘုရားသည်ဖြစ်စိတ်ကဝိညာဉ်ဖြစ်ပါလေပြစ္ဆာတကားဟူ၍ဖတ်တရေဝေဒနာရေတင်ညာရေသေနာရေစိတ်ဖတ်တတ်ပင်မတရားတဲ့နောက်ရနေသိင်းရမယ်လို့တရားဆုံးပါလားဝိညာဉ်တစ်ခွဲလည်းမရဘူးတဲ့တော့ပါလားအခုနပုံလေးပြန်သွားအောင်နော်ဥပမာပေါ်လာလည်းပြန်သွားမယ်နော်အောင်သာတိုက်တဲ့ခံမှာဥပမာဒီတဏှာလေးမှာပောက်ခွဲပါတဲ့နေရာမှာချင်းကြိုက်တာပြီးပုံထင်ရှားတယ်စိတ်ကနေထိုးလိုက်ရင်အပြင်းထန်လောင်မပါဘူးလားအဲ့တော့ဒီပါမလားအနိုးတော့မှတဲ့မပြတ်ပူနေသူနဲ့လောင်နဲ့အောင်ရုံးနဲ့ထိတဲ့နေရာလေးမှာနာလေးပါလားရှင်းမဲ့တရားတွေကိုထိပြီးအောင်စေတော်ပြတာကဒီမှာသင်္ခါရအနေလေးပြရတာကြည့်လိုက်နော်ဒါစေတော်ပြလိုက်တာဆက်စုပြလိုက်တာတဲ့အောင်ရအောင်ခံစားရတာကဝေဒနာပတ်သားရတာဒိညာထိပြီးအောင်စေတော်ပြတာသင်္ခါရဖတ်တာကသင်္ခါရ50ပဲပါသွားပြီမှတ်ချက်နော်ဒါပိုင်းဖြစ်လိုက်တာဝိညာဉ်ကောင်းနေဖြစ်ကောင်းနေဖြစ်ဖြစ်ပြတယ်လို့ပဲလက်ကလေးပြီးမှရှေ့ဆက်မှလည်းပြီးဆုံးပါမှာအဟောင်းလည်းအတက်တယ်လားတကူလုံးကတော့ဘုရားဖွဲပြီးပြီကိုယ်နဲ့ကြတော့ဘုရားဖွဲပြီးခဲ့သူဘယ်လိုပြောလဲအနေအမှန်ဟုတ်တော့ကအပြည့်ဒီငန်းဒီအပြတ်လောင်းရမြန်လုံးလို့ဖွဲပြီးခဲ့သူဖြစ်နေတယ်လို့ဘုရားဆုံးပါတယ်သာပေါ့လားဘာကြောင့်ဆုံးမှလဲဆိုတော့တေင္ဂန္တတတ္တိယဟံအဟောမလို့ဘုရားဆုံးမှာဘုရားကိုယ်ဟောတာဒါမှအချို့ကနားနေမှုတွဲကြတယ်တာဘုရားပုံနဲ့ကထက်ခံတယ်ကတင်နေတာဘုရားဒီလိုဟောတယ်သူထင်တဲ့သူမျိုးယူပါရင်ယူပါအဲ့ဒါနားလည်မှုတွဲတယ်နော်နေပြီးဘယ်လိုဟောလဲဆိုတော့ဘုရားတရားညာတိပြီတဲ့ဝိညာဏအဓိကကယူလိုက်တယ်ဝိညာဉ်စရဲ့စိတ်ညာတဲ့ပြီးသွားနေတာတဲ့အမအမမထင်းနေနော်အကုန်တိနေတာသူကတိတာတေးသူကထွက်သွားတာလိုက်ဟောနေစေတကယ်နေရာမှာသူကမှာစိတ်ကကြီးတယ်ကြီးတယ်ထင်းတယ်အကုန်လက်တည်နေထင်းတယ်တေးထွက်သွားတယ်ထင်းတာဟုတ်အဲ့ဒီလိုက်ဟောနေတယ်အဲ့ဒါယဟန်တိုင်းကကြားတော့အကြီးကျယ်မှားနေတော့ဖယားကိုပြန်လျှောက်ဖယားတန်ကအကြီးကိုခေါ်တာတန်ကအကုန်လုံးခေါ်တာခေါ်ပြီးတော့တန်ကအများရှိမှသူ့ကိုမေးရတယ်ဒါကဘယ်လိုဟောနေတယ်လဲဆိုတော့သူကလည်းအမှန်တည်းဝန်ခံတယ်။ဝိညာဉ်စရစိတ်ကအတိအကျသူကပြေးသွားနေတာ။သူကအကုန်လိုက်ကြည့်နေတယ်သူကထွက်သွားတာလို့ဟောပါတယ်ဘုရားဆိုတော့ဘုရားကုသံလို့ခေါ်တယ်ပါတယ်လေ။မြတ်ဘုမအချင်းကြီးဖြစ်သွားကြောင်ကြာ။မြတ်ဘုမအချင်းကြီးဖြစ်သွားကြောင်ကြာ။ဒါဘုရားမိတ်တော်ကအောင်းကြောင်ကြောင်ငါဟောတာတဏ္ဍာကြောင်လို့လေစိတ်ကကြီးနေပြီလေအကုန်လိုက်ကြည့်တယ်တင်းထွက်သွားတယ်လို့ငါဟောတာတဏ္ဍာကြောင်လို့လေစဉ်းစားစိတ်ကကြီးနေပြီလို့ဘုရားမဟုတ်ဘူးဘလုံးမမဟုတ်ဘူးတဲ့တင်းထွက်သွားလို့ဘုရားကအမှန်မဟုတ်ဘူးတဲ့အဲ့တော့တဏ္ဍာစိတ်ကထွက်သွားတယ်စိတ်ကကြီးလို့ထင်မနေဘူးလားမနေပါဘူးဘုရားတခါမှမဟုတ်ဘူးအမောလားအဲ့တော့ကိုကပြောမှရင်ဘုရားအဆုံးမှဖြတ်ကြည့်ရကြတယ်ခန္ဓာရဏဖြစ်တယ်လို့ခေါ်တယ်ဘောပေါ်လားအဲ့တော့ဘုရားမင်းရှိတယ်ဝိညာဉ်ဆက်ကြတဲ့လုံးကွယ်တဲ့ငါဘုရားဘာလို့သမုဒ္ဒါလဲဆိုတော့အာဟုဒတိတ်ချိန်တာတဲ့လုံနာပေါင်းလို့တိတဲ့သဘောလေးဟာအထူးတိလိုက်ပြည့်ပြည့်နေတယ်ဝိညာဉ်လို့ခေါ်တာစေတနာကဥမာအဖြစ်တဲ့ငါးနေရာပြန်ကောင်းနော်မနောတိအောင်
มันเนี่ยผัสสะจะเกี่ยวมันเนี่ยผัสสะจะตัวนั่นต่างมันเนี่ยผัสสะจะสิไรถามเนาะฉะนั้นแม่แก่เนื้อที่สวยเส้นได้เนื้อที่มาเส้นได้ใจเด็ดไอ้เด็กถามนะยุ่งหนาบางลองเนาะอันที่ไม่เพียงกูละเออดูเนี่ยมายุ่งหนาบางลองมาละเนี่ยเสด็จพอเราลองว่าล่ะเนาะมาอยู่ไหนไม่ปีไหนมาวุ๊เนี่ยอยู่ไหนปีไหนล่ะปีไหนมาเนี่ยไม่ปีชมมาล่ะเนาะเออุมาอาภิเวกเนี่ยติดตาโหมีซวยหลายติดตามีขอดุโลกอ่ะถ้าสักกูวินิละงาพญามีไปไล่ได้ไม่ปีไหนไม่อยู่ไหนปีมาเนี่ยไม่พ้าดิตีว่าพระพุทธเจ้าก็ยังชินชินเป็นพ้าดิตีว่าธรรมะตะลิจะสาดีนารามรณะหลุขอเลยสาดีนารามรณะนะอตันได้เฉยมายุคนำมองลงติได้สบอดีเนี่ยวันนี้หลุขอล่ะตุมาอาภิวัชั้นก็มีหลายหลุขอเลยวัชั้นไอ้ขอเลยเลยตอดะวันนี้หลุงาพญามีไปล่ะฮะไม่อยู่ไหนไม่อยู่ไหนมาอูเนี่ยนี่แหละก็โอเคล่ะသာသတိဓရမနာဘဝတစ်ခုလုံးရဲ့သာတိဓရမနာဖွားပြီးပြီးသွားတာတခါနှကောင်းမှာအကြည့်တတ်ရှိတယ်အနတ္တတိုက်တယ်အိတ်တော်သိပါမလားသိပါဘူးဉာဏ်လေးပါးပေါင်းလို့သိလိုက်ပြီးတဲ့အခါမှာသူကရှင်းဆက်မလားပြီးဆုံးသွားမလားသိပါဘူးခဏလို့အမျက်ကိုမိဆွဲလာရင်ဗာပြီးခေါ်တယ်သိပါဘူးအဲ့လိုခန္ဓာဝိညာဉ်လို့ငါဘုရားမိပေးတာပါအဲ့တခြားရှင်းပြနေတာနော်မရည်နဲ့မပြေးနေပါဘူး။ဒါပေမဲ့ဝိညာဉ်သက်သေကပြေးနေတာဟုတ်လား။ဟုတ်ပါဘူး။တခါရှာမှအဒီရမှာလည်းပဲဒါပေမဲ့ပြင်မရတာတိုက်တယ်။အိတ်တော်ရည်ဒီပါမလား။ပြေးပါဘူး။နယ်လေးကပေါင်းလို့အတိဖြစ်လိုက်တယ်။ဒီရှင်းဆက်မလားပြေးဆုံးမလား။ပြေးပါဘူး။အဲတော့နောက်ချင်းကိုဆွဲပြီးမိလာရင်ဗာမင်းခေါ်လဲ။ပြေးပါဘူး။အိတ်ကတည်းကဇိမဝိညာဉ်လုံးကဘုရားပြီးပေးတာပါ။ရွေးနိုင်ပြေးနိုင်လား။ပြေးပါဘူး။အကူမှာကျတော့လေယာဉ်များတော့အားတဲ့ခန္ဓာကိုကာဗလာကမှတန်တဘောကြီးနဲ့အောင်းပါရတဲ့လူသိတဲ့တဘောဟာတဲ့ဖွဲပြီးနေတူတယ်အဲ့ဒါလေဖွဲပြီးနေပါလေဗျာဖွဲကဖွဲပြီးခေါ်တဲ့ကဲတူဒါဗျာကာယဝင်ကိုခေါ်လိုက်တာပါမရွေ့နိုင်မပြေးနိုင်ပါဘူးအဲမနှောကြတော့ဟာတဲ့တဏှာရှိရင်တော့အဆက်ဆက်လောင်တော့ကြောင့်တဲ့အမိတ်မီးနေတူတယ်ဘာလို့တူလဲဒီကလေးနဲ့သက်ကူလေးကိုပြန်လေးကိုလောင်းလောင်းသွားတာတဏှာရှိတဲ့ပုဂ္ဂိုလ်များအိမ်ရောက်တွေ့နေအိမ်နဲ့မကြောက်ဘူးတာသမီတွေပေါ်လာလက်လူတွေပေါ်လာလက်ကုကုသွားတာအိမ်ကွာနေတာပုံပေါ်တနည်းပုံပေါ်ပြီးပုံပေါ်လုပ်ငန်းတွေပေါ်နေတောက်ဆောင်လောင်းမနေဘူးလားလောင်းပါဘူးပုံလေးတွေပုံသွားတာလောင်းတာလို့ဘုရားအမိရှိတယ်တော့ပေါ့လားအဲဥပဒနာနဲ့ပြည့်ရင်တော့တဲ့ဘယ်တော့ပေါ်လာအတန်လျက်ကဲ့သို့ဘယ်လိုခေါ်လဲတန်လျက်တန်လျက်တလေးကိုစမတည်သေးဘူးနော်ဒီတမင်လေးတကောင်ကတဲ့အများပဲမျက်စိလဲပြီးတော့တဲကန်လည်းရောက်သွားတယ်ပြောလို့ပါမလဲအဲကန်ကအကြီးပဲတဲ့အဲ့ဒါမနဲ့စောစောဆိုမပူသေးဘူးရောက်သွားရင်သွားရင်နေမြက်လာတယ်နေထွက်လာလေးပူလေးရင်ငတ်လေးအဲ့ပြန်တစ်ချက်လောက်ကြာတော့ဒါပူတော့ဥမာကြီးစကြီးကလည်းစားပြီလေအဝိကြီးလိုက်သူကအနည်းမြင်နေရတယ်မာတဲ့အဝိထွက်တာရေအိမ်ထင်ရတယ်ဘာထင်ရလဲသိရပါဘူးတန်လျက်အဝိကရေကိုထင်ရဝန္တာအာပြေတာအနာကျတော့ရေတွေ့လားသိရပါဘူးအပတ်လည်းရေအိမ်နေမြင်နေရတယ်ရေချလို့မရဘူးပြီးတော့ရေငတ်တည်ရတယ်အဲ့ဒီလိုပဲရေကိုအကောင့်ထင်ရမနှောပေါ်တဲ့ရေကတရေကြီးနေသူဟာအဟောင်းနဲ့အတစ်တက်လားသိရပါဘူးဆုတ်ကြံပြီးကြထားလို့ရလားလုံးနာပေါင်းလောင်နာလေးသာပေါက်လားသာပေါက်တယ်နော်အဲ့တော့နောက်စိတ်ကအမောင်ဖုံးတော့အကောင်တတ်တော်ထင်တာပေါ့ဒါလွဲနေတာအကောင်ထင်အမိုက်မီးလည်းဆက်ဆက်လောင်နေမှာပဲဆက်ဆက်ပြပါလေလောင်နေမှာလို့မှတ်ထားရမယ်သာပေါက်ရလားရမယ်နော်ဒါမြင်ခန္ဓာ၅ပါးကိုဘုရားရှင်ကဣလိတောယုံနာပေါင်းတော်ဆိုဖြစ်တော်ကြောင့်ရှေ့ကိုဆက်ပါလားအဆုံးတတ်တာလားသီလနေပြီနော်အောင်ပြီရပ်ကြည့်ရပြီနော်ပြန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 ်အဲ့တော့
အမှန်တရား၆ပါးလို့မှကြည့်လိုက်တော့ကိစ္စနာကြယုတ်ကြည့်ပြပါမလားနာကြီးပြပါမလားယုတ်နာပေါင်းလောင်းမှသိတဲ့သဘောများသည်ရှေ့သက်သက်လာပြီးဆုံးတာလားသိကြပြီနော်ကဲအပေါင်းအားဖြင့်ကဲဒီလိုလို့အောင်ပြီးခံစားကြည့်မယ်ရှုစေကာလပေါ်သည်များခံစားမှုအမှုရာအလုံးသည်ထုတ်စေကာလပါပါမလားသိကြပါလားအခုတင်းလာလိုက်ရော့လာလိုက်ဓာတ်တော်တွေတိမိတာဖွဲပြီးလို့တဲ့ပါတယ်လေဖွဲပြီးအဲကလမ်းမချမနှောပေါ်တဲ့အမူအရာလဲတန်လျက်လို့တဲ့ဘယ်လိုခေါ်လဲတန်လျက်ပေါ်တော်ညင်းနဲ့နှုတ်စီကြအဖြစ်ထုတ်ဆိုစကားပြောတဲ့တတ်တော်ရှိလားရှိပါဘူးငါလိုရောအော်လားအော်ပါဘူးအော်ဒီတည်ရည်နဲ့အဟောင်းလားအတိတ်လားအတိတ်ပါဘူးအဲမနှောပေါ်တော်ထပ်ပြီးစဉ်းစားရအောင်နော်မနာပါတဲ့ဒီပုံကတကယ်ကိုတတ်တော်မဟုတ်ပါဘူးလို့ဆုံးမကြည့်ကြမလို့လားမဟုတ်ပါဘူးပြောမယ်နော်မနာမှပြုလို့ပေါ်တဲ့အမွေရသည်အဲ့ဒီတတ်တော်တကယ်မဟုတ်ကြောင့်ဘုရားညံရဲ့ရကြည့်အောင်နော်ဒါကတမုတ်ဒီဝိညာဉ်ဆံပဲကျေးဇူးတော်ဘုရားတောင်းသိတာပါဒီတက်လေးပေါ့တက်ခွဲတဲ့နေရာမှာဆိုဘုရားတန်ခါလောကမှာတော့အတော်ဆုံးလို့တတ်မှတ်ကြတယ်နော်ဒီပထဝီရဲ့ဧရောရဲ့ဝါရောရဲ့အာဘောရဲ့ဒီယုံမှန်တယ်များဓလေးပါးရဲ့ဖွဲ့အားကြောင့်ပေါ်တာပဋ္ဌာယမယ်အဲ့တော့မနောမှာပုံပုံနည်းဟာတဲ့ဖွဲ့ပြီးအာဘောကောင်းဆောင်တဲ့ဘာကောင်းဆောင်လဲဒီကစိတ်ကအနည်းအမြင်ရဲ့အခါမှာဖွဲ့လိုက်တာပါတဲ့ဒီကိအင်တာနက်ဖမ်းလို့လည်းလိုင်းခွဲရကောင်းတဲ့သဘောနော်ဖွဲ့လိုက်တာခွဲအားကြောင့်ဘုလိုယုကလဘုံလေးညာတဲ့မှန်မှန်အဲ့ဒီလိုပဲလာပြီးတော့ဆုတာယုကလအမုံလေးကြီးရဲ့အရေးအတွက်နဲ့ပမာဏကိုဘုရားသိပါတယ်တရားပိုင်းခြားပြတယ်အဲ့ယုကလဘုံလေးကြီးကဘယ်လောက်လူလဲဆိုရင်ဖွဲ့ရင်ပြောက်တာဖွဲ့ရင်လည်းပရမအနိမ့်လို့ရွယ်ရှိတယ်လို့ပြတယ်ဘယ်လောက်ရွယ်လဲအာဖိစိတ်ပညာရှင်ကြီးလက်ဖြားခံရတယ်မနဲ့လက်ရတာနော်တန်းရဲ့ဘုရားကိုတဲ့ဘလောက်ပုံလဲဆိုရင်ခုနှစ်ပုံပုံတဲ့ဘလောက်ပုံလဲခုနှစ်ပုံပါတယ်တပုံလေးခါလို့အမိပေးပါတယ်ဒါတတိယတတိယပေးလို့ဆုံးမတာကြာတော့ရှေ့တော့ကဒီကြောက်တယ်မို့ဆိုတာပြင်းများကြီးတွေမိသေးနဲ့ခမင်းနဲ့ပို့ရတယ်ဒီလန်းပြီးတော့မှကနှစ်ဆိုရင်ရေးရတာအားရရတာနော်အဲ့ကနှစ်နဲ့ရေးတဲ့အခါမှာအမုံလေးတွေထွက်ထွက်လာအဲ့အမုံလေးတွေပမာဏကိုလိက္ခာလို့ခေါ်တာလေမှတ်ခဲ့နော်အဲ့လိက္ခာကလည်းပမာဏကိုဘယ်လောက်ထပ်ပုံလဲဆိုရင်36ပုံပုံဒါပုံဘယ်လိုခေါ်လဲယထဲလေးမျိုးအပြောပါအောင်ယထာသွားတဲ့အခါမှာဖုံနေမထောင်လားအဲ့ဒီကအသေးဆုံးအမုံလေးကိုပြောတာဒီအမုံလေးကဘယ်လောက်ထပ်ပုံလဲဆိုတော့36ပုံဒါပုံนี่ဘယ်လိုခေါ်လဲတစ္ဆာလေးမျိုးပြန်ပြောပါအောင်အဲ့လိုအမုံလဲဆိုတော့ဘုန်းကြီးတို့အိမ်ထရန်ဘောက်ကနေထိုးတဲ့အခါနေလမ်းကမှအမုံတွေတွေ့ရတယ်။ဒေးမှမတွေ့ရဘူး။ဟုတ်ပါလား။လက်ဒီနဲ့မှအမုံရှိတာမသိဘူး။ projector ရှိမှကျတော့အလင်းတန်းရှိမှကျအမုံလေးတွေရှိတယ်။မျိုးလေးတွေမြဲနေသွားနေတာနော်။ဒါမှမဟုတ်ဒီခွက်တွေဆိုတော့အုတ်ထားမဟုတ်ထားမျိုးလေးတွေဝင်နေတာပဲ။ဟုတ်ပါလား။ဟုတ်ပါဘူး။အဲ့တော့အမှန်တန်နူးတဲ့မျိုးလေးကအလင်းတန်းနဲ့ကျမှသွားတွေ့ရတာ။အဲ့တော့တစ္ဆာတွေမျိုးလို့ခေါ်တယ်။ဘယ်လိုခေါ်လဲ။အဲ့မျိုးကထပ်ပြီးတော့ဘလောက်ပုံလဲဆိုတော့36ပုံဘုရားရှင်လည်းခေါ်တာနော်တပုံဒီဘလို့ခေါ်လဲမြင်လို့မရတော့ဘူးမိထိုးကြည့်လည်းမမြင်ရတော့ဘူးတားလို့လာပြီအဲ့လို့ရဲ့အမှုမျိုးတစ်ခါထပ်ပြီးဘလောက်ပုံလဲဆိုတော့36ပုံတပုံဒီပရမအမှုမျိုးဓာလေးပါကအာကောဖွက်လဲဖွက်ရဲ့အဲ့တက်ကပြန်လဲတက်တယ်ဖွက်ရင်ပြောက်ကုန်လားဒီလိုအနိုင်ဖွင့်ရပါတယ်။အဲ့ဒီမျိုးကိုဘုရားသိဗ္ဗံလောက1962ကသွားတွေ့တယ်။ဘယ်အမှန်လဲလို့ထောက်ခံရတယ်။ဆက်ပါလား။သိဗ္ဗံတကယ်ကအကုန်မသိဘူးနော်။မြေမတော်ဘုံဖြစ်ပေါ်တဲ့အကြောင်းနဲ့အကျိုးတူမသိဘူး။ရဖွင့်ပေါ်လာ။အဲ့တော့ဓလေးပါခွင့်လို့မရဘူး။ဖွင့်ပြီးအာဘောဒီအဘောကတက်တည်နေဆက်သွင်းနေတယ်။အထွေထက်ကလည်းအာကြီးနေဒီတော့လည်းအာကြည့်မယ်ဝါရောလည်းအာကြည့်အာဘောလည်းအာကြည့်တယ်ဥပမာပြောရင်နားလည်လိမ့်မယ်
ုခေါ်တဲ့နေရာမှာအသက်ကြီးတဲ့ပုဂ္ဂိုလ်ကြီးကတော့အားလည်းနေပြီးစကားပြောလို့လေရမဆက်တော့ဘူး။အများကြီးများလည်းအေးတယ်ဆိုအားနေမပါဘူးလား။အဲစိတ်မှာဖွဲအားနေပါလား။ဟုတ်ပါလား။တရားနာလည်းပဲလိုက်လေဖွဲတော့ဖွဲတာပဲ။ရှိရတဲ့လောကမေ့ကုန်ပြီ။ဖွဲအားနေတော့အစွဲလေးနေတာကို။တကြက်လည်းပဲဖွဲအားနေတော့အစွဲနေတော့သိရင်ရောက်တော့ပါလေ။ဟုတ်ပါလား။လူငယ်တောင်းမှကြည့်အရင်အချိန်တည်းကစဖွဲ့လို့ရလားမရပါဘူးဘုရားငယ်ရစီဖယားရှိကိုခံအရင်အချိန်တည်းကစဖယားကိုဘယ်ပုံမှန်လဲလူရင်းနဲ့အိတ်ကောင်လားဖွဲ့လို့မရဘူးဟုတ်ပါလားအမိတည်ကြပါပြီဖွဲ့အားများများသလားဒီတက်ကအကားကောင်းသလားဖွဲ့အားကအမှုန်ကြီးအများကြီးပေါ်နေနေလို့မရဘူးဟုတ်ပါလားဖွဲ့ရင်းနဲ့ဆိုလည်းမြဲပါမလားမြတ်တော်ကံမှာဖယားကလေးငါတော်လူဖွဲ့ပြောင်းနေတာဖွဲ့ပါလေဒီဘက်ကလည်းအစ်စ်နဲ့ဖွဲ့တာအအောင်ပြန်လာပါမလားမှန်ပါဗျာအဲ့တော့ဟောက်ချင်းကြီးအောင်နော်ဣဒ္ဓသက္ကံကာလအတွင်းမှာဒီမြင်ဝဲမှာထက်ထဖြစ်ပြီးဖွဲ့တဲ့လူကကလေးတသိဟုတ်လားတစ်ချက်ပေါ်လိုက်ဖွဲ့လိုက်တစ်ချက်ဖွဲ့လိုက်ဆွဲဆွဲဖွဲ့တာကလေးပါပဲတသိအချက်တွင်းတော့တစ်ချက်တွင်းတော့ကျုပ်ရဲ့ကျင်းလုံးကကလေးပေါက်လေငါတခါဖွင့်လိုက်အမုံကြီးအများကြီးအများကြီးပေါ်တယ်သူကဇက်ပြက်လက်ပြက်ရပဲခဏလုံးကဲအချိုးချကြည့်တော့ဒီကတလုံးကြတိုင်းမှာအချင်းချင်းဖွင့်တာတိချိုး20ရှိတယ်တိချိုးသူပြက်ရင်အချင်းချင်းဖြတ်ဖွင့်တော့အမုံကြီးကပြည့်ပြင်းမလာဘူးလားအဲ့တော့အသက်ဝင်လာအောင်ကြွလာအများလာတော့မဟုတ်လားဒါနောက်စိတ်ကြဒီတော့တရားမသိတော့အမောင်ဖုံးတော့အကောင်ထဲတက်လာထင်သွားတာထင်ရင်ထက်ထန်ဖွက်တော့တာထက်ထန်ဖွက်လို့ရှိရင်အမြင်မနဲ့ထက်ဖွက်ရင်ပုံကပြောက်သွားတော့လားပြောက်သွားတယ်လက်ဝင်ပြီးဆက်ပြီးအဲ့မျက်နှာငါးလည်းငါးလည်းပြီးငါ့ရင်ဆက်လာလိုက်ထက်ထန်ဖွက်သွားတာပဲဖွက်ရင်ဆုံးပါမလားဆုံးပါဘူးအဲ့ဒါအမြင်မရောက်ဘာရောက်လဲမရောက်ပါဘူးပါပါပြီလားဥမာအဖြစ်ဒီပါနော်ရေကန်တို့ခုမှာရေဝင်တဲ့ပိုက်ကနားလက်မနဲ့ဝင်မယ်။ဘယ်လက်မဝင်မလဲ။ဒီထွက်ဘက်ကတလက်မထားမယ်။အဲ7မိနစ်ဖွင့်လိုက်ရေကရော့ပါလားတိုးပါလား။တိုးပါဘူး။ဒီပေါ်ပြန်လုံးကပြီးတော့ကွေးကွေးနဲ့ပုံကြီးပြည့်ပြီးလိုက်တက်ဝင်နေထင်ရတယ်။ဆက်ပါမလား။ဥမာပြောနေမယ်ကဲနော်။ကိုနေတဲ့ကြောင်းပြည့်စင်အိမ်ပြည့်စင်ကဲအတင်းဆောက်ပြီးတော့ရောက်တဲ့ဘွယ်အိမ်တဲ့ဘွယ်မင်္ဂလာလို့ရင်တုတ်တော့ကအကြောင်းဘုရားမင်းပဲတန်ခါဘယ်တပတ်ပြင်တယ်လေဖဲဆောင်ရပါတယ်လေဆုံးမရပါရင်ပါရင်နဲ့ဆုံးတတ်တယ်လေအချိုးဝဲရပါရင်တတ်တယ်လေမိစ္ဆာဘလောက်ပြိထားတယ်လေဆုံးကပြိရကဘုရားပါရင်လူသေးတယ်လေရေတိုက်ချရကပါရင်ပါတယ်လေမိလိုက်ရင်ရုပ်ရှင်ကြည့်လို့ရုပ်ရှင်ကြည့်လို့တန်ခါပေါ်မလာဘူးလားဆုံးပါဘူးဒါကအတိတ်ကအမှန်ကြည့်လိုက်တော့အဲ့ကုဏတော်တဲ့အမှုရတဲ့ရှိသေးလားရှိပါဘူးဖွဲ့ရင်ပြောက်ကုန်တယ်လေ။စိတ်ကလည်းမမြင်၊ရုပ်ကလည်းမမြင်ဖွဲ့ရင်ပြောက်မသွားဘူးလား။မှန်ပါဘူး။တော့ပေါ့လား။မှန်ပါဘူး။အဲ့ဒါအလုပ်ပဲလေရတာ။ဘုရားရှူပြီးပဲ။တော့ပေါ့လား။မှန်ပါဘူး။အဲ့ဒါကိုရောစွာဖေးကူရှိပါလေ။တရားဆိုတာကွဲတဲ့ဘုဒ္ဓံဘုဒ္ဓတောပတ္တတိတဲ့။ဘုဒ္ဓံ။တကယ်အရှိကိုသွားအမှန်အမှန်တိုင်ဉာဏ်နဲ့မြင်တာပြောတာပါ။လောက်ကြံများမလို့ဟုတ်ပါလားဟုတ်ပါဘူးအမှန်တရားနဲ့သုံးမြင်ချက်ချက်သိနှလုံးသွင်းနေတာပြောတာတောက်ဆက်ပြည့်ဖြစ်ပြည့်လို့တောင်းပြောတာပါဘာသာမြန်နေပြီးတက်တော်မှာပါတဲ့ပြင်ရှေ့ဆက်မှလည်းပြီးဆုံးတာဒါကြတဲ့မသိတော့ဖြစ်ပြည့်မထင်တော့ဖြစ်ပြည့်ကြာမလို့ညာနဲ့အမှန်သိသူတို့အမှန်ကပြီးဆုံးတာတွေ့နေလိမ့်မယ်အဲ့ဒီမှာရုပ်ဝေဒနာအင်းညာအကုန်ပါသွားပြီပြီးဆုံးတာပြန်မလာတာဝေဒနာဆုံးတာပဲပေါ့အဘယ်နဲ့အာမီဒီနေ့မှခေါင်းလို့ကြည့်အောင်နော်ယုတ်တည်းရဇလီဘဖို့လို့ပေါ်ပြီးရင်တဲ့တက္ကူဘုရားဟောတော်ကဥပါဒာယုတ်တာရှိသေးတယ်ဥပါဒာယုတ်တာမိတဲ့ယုတ်ခေါ်တယ်ဘယ်လိုခေါ်လဲယုတ်တမန်ပေါ်တိုင်းပေါ်တိုင်းမှာအမိယုတ်တာပါလာသေးတယ်တဲ့လေးမျိုးတဲ့ဝေနာကန္နာယတ္တဟောတာကျွန်ပြောပါဦးအဲ့နာရတ္တဝိနတ်ကအရာကိုပြောတာဝိနတ်ကလည်းအရာ
အရာတစ်မျိုးတည်းကိုပဲပြောအောင်နော်ခုနေခွင့်ရပြောမယ်ကနဤကံတကောင်လို့ပြောလိုက်ပဲအတန်လည်းအများကြီးပဲနော်တောင်းပါရဲ့ကလန်ကံမနောဖော်တော့ဤကံကိုပေါ်မလာဘူးလားပေါ်ပါပါဘာယံပါလာလဲအဆန်းနော်ဒီမှာစေမလို့အနေအပါလာတယ်နော်ဒါကပြိုင်းတကောင်လို့ပြောမယ်ပြိုင်းလို့ပြောလိုက်ပဲဘုံမပေါ်ဘူးလားပေါ်ပါပါဘာယံပါလာလဲမဲပါလားဘာလို့မမဲတာလဲဆန်းကျင်တယ်နော်ထပ်ပြောမယ်ကတက်တူလေးတကောင်လို့ပြောလိုက်အမေဖွက်လိုက်ပါဦးဘာယံဖြစ်ပါလဲဖြူပါလားဘာလို့ဖြူတာအဲ့တော့ရုပ်မှုဖွက်တိုင်းဖွက်တိုင်းအယောင်ပါလာတည်ကြသွားဒါမင်းမနောပေါ်တဲ့အမှုရဲ့အိဒီယာတတ်တော်ဟုတ်ပါမလားဟုတ်ပါဘူးဘုရားတော့မဟုတ်ဘူးတည်ကြပါလားဖွက်ရင်းနဲ့ပြန်နေပါလားပြောက်တာလားသိနေရှင်သားကအဟောင်းလားတက်တယ်လားသိရပါဘူးသိရပါလားသိရပါဘူးအဲမြစ်စီမိခါရယ်အော်တဲ့အမူအရာအဟိတ္တယာမြစ်စီရမြင်လာလားမနှောဖွဲ့လားသိရပါလားသိရပါဘူးဒီကိမြစ်စီမိရင်လည်းအသက်ရှူလိုက်မယ်ကိုမကိုမထွက်လိုက်တယ်ဆိုရင်ဖွဲ့ပြီလို့တင်းလာလဲရောလာလဲဆိုရင်မကြည့်ပဲနဲ့မျက်နှာအမူအရာပါမနေဘူးလားနှာခေါင်းပေါ်မျက်နှာပေါ်ဒီကြီးပေါ်မနေဘူးလားလည်းလုတ်ကြည့်ပါလုတ်ကြည့်ပါအောင်လက်ရှိကြည့်ပါအောင်သူတင်းလာလိုက်ရောလာလိုက်ဆိုရင်အေးလေးလေးမြေခုံမြေလုံးနာမျက်နှာပေါ်မနေဘူးလားပေါ်နေပါဗျာ။အော်ငင်ပတ်နေကျော်ဝမ်းမိန်နေခါပေါ်မနေဘူးလားပေါ်နေပါဗျာ။အော်ဟာသုတ်တင်ထားလို့ရလားမရပါဘူးဗျာ။ခမည်းမြတ်ကလည်းပြောလားမပြောပါဘူးဗျာ။အဟောင်းလားတက်တယ်လားမပြောပါဘူးဗျာ။ကြည့်ကြပါလားမကြည့်ပါဘူး။ဟုတ်တယ်ဆိုရင်ယောဂီတွေအချင်းတွေကောင်းပါပြီအမှန်မြင်သွားပြီလေဒါအမြင်မှန်လို့ခေါ်တယ်ဘယ်လိုခေါ်လဲအမြင်ပါပါဘာလို့လဲဓမ္မဒိဋ္ဌိလို့ခေါ်တာပါဘောလားဘယ်လိုကြည့်ကြည့်အသက်ရှူကြည့်တကားပြောတဲ့အတိုင်းထွက်ကုန်မလားဘူးသိမြင်တဲ့ကိုမန်လောင်းဘရကပုဏ္ဏမြတ်လုံးမြတ်ခုံမျက်နှာအမှုရာမြဲနေကြည့်ခံစားကြည့်တော့တိတ်ဆိတ်လို့စကားပြောလားပြောပါဘူးဟိုအတိတ်တွေဖွယ်ရင်းနဲ့အချိန်တည်းပြီးဆုံးနေတာလားလို့ဩသေးလားပြောပါဘူးခမည်းမြတ်လို့ပြောသေးလားပြောပါဘူးအေးဒီနဲ့အတိတ်တွေဖွယ်ရင်းနဲ့ဖြစ်သက်တာလားပြီးဆုံးတာလားပြောပါဘူးဒါဆိုဖြစ်ဖြစ်အဆုံးတွေ့ယူပေါ့ပြီးဆုံးတာတွေ့နေပြီဘာပေါ့လဲဒီပါဒီပါပြန်လို့ဒီပါနာတရားနာယိဟိမေလုတ်ကြည့်ပါဦးမဖြစ်ပါဘူးတက်တွေပါပဲအသက်ရှူတဲ့သူတွေကိုမကပြုတဲ့ကံအရှိဟုမကုန်မချင်းနှလုံးကလည်းခုံနေမယ်စိတ်ကလည်းပေါ်နေမယ်အဲ့ရလို့ရဆိုရင်ကိုမကတော့မပြတ်ပဲဖွဲ့ပြီးတော့လောင်းနေပါတယ်ကဲလာလိုက်ရောလာလိုက်ဒီချက်ကိုလောင်းနေပါတယ်ခန္ဓာမချပြတဲ့အမှုရာရမနေကျော်ဝမင်းနဲ့ခံပေါ်နေပါတယ်။အဲနောက်စီကအလင်းတည်းဉာဏ်နဲ့ကြည့်တော့ခမည်းနှစ်ခုပါခမည်းမျက်ကုံးမျက်လုံးပါခမည်းနှခေါင်းပါခမည်းပါးစပ်ပါငါးပါးလို့အမှုရာဣတိယ။တရားပြောကြလားနားထောင်ကြည့်တော့အတန်ထွက်လားငါရောအော်လားဟုတ်ကဲ့ဒီချက်ထံတင်ရလားအဟောင်းကတက်တယ်လားရှင်းစံမလားပြီးဆုံးတာလားအခုရပြီအဲ့ဒါကိုဆရာကြီးကဘဝရဲ့အဆုံးနဲ့ဖားသူတည်ဟာအဲ့လိုဇာတိတရားမရဏလို့ခေါ်တယ်ဘယ်လိုခေါ်လဲဇာတိတရားမရဏ ਇਹ သုံးကြတဲ့နာပြောင်းပေါ်ကြည့်အောင်နော်ကျောင်းဥရာကပဋိသင်္ကေဥနာတိလို့ကျောင်းကနော်သတိကြရာဖြာတိမန္တနာလို့မကြဘူးလားဒီမှာကြားတော့နံပါတ်၄မှာကြီးလိုက်တော့သတိရဲ့ကရမန္တနှစ်ခုတည်းပါဖြာတိကရပါလားပါပါဘုရားသတိရဖြစ်ပေါ်တာကရမန္တကိုယ်တိုင်နဲ့သိတာနစိမပြတ်ထားတာနော်ဖြာတိကရနာတာလေနာတာထက်ဒီထားမိကြလားဒါဘုန်းကြီးအဲ့တော့ဒီထားကြီးတော့ဟိုဘုန်းနေတဲ့ဆရာမိတာလားလို့တိုက်ပြီးတော့မမိဘူးပြေးတဲ့တည်းရိုက်တယ်ပါဗျာတဲ့အ
ဲကျန်းရဲလိုက်ဆိုတော့လည်းပဲဇာတိဇာရမဏပဲရှိတယ်ပြားကြီးမပါဘာကြောင့်မထက်တာလဲဖယားကမိပါမလားခန္ဓာငါးပါးရဲ့သဘောကအကောင်းဆုံးမရှိဘူးလေနာမမနာနောက်ရှိမှမရှိတာသိတဲ့သဘောလေးပြောတာသိတယ်အရှင်ရဲ့မလေးတိတဲ့သဘောမနောပါတဲ့သဘောတည်းအတိတ်ကဖွားနေသေးပါလားတဲ့နောက်ချိန်မရဘူးတတ်တာပါသေးလားပါပါဒါဒီခန္ဓာငါးပါးသဘောအမှန်တကယ်ဖွားရဲ့ဖွားနေဟာဇာတိဇာမလားအေးကြမလားအမင်းဇာတိရေးသည်များဖျောင်းသည်များအတိတ်ပဲအပြည့်နေပါတန်ဆရာကြီးအမိရှိတရားဆိုတာပဲဥပဒနာရှိတဲ့ကိုယ်အသေးသူရှိတာလေဟာလေရှင်နေတယ်မှလည်းပြည့်တဲ့ကံချင်းကအတိတ်တပေါင်းလောင်ပြီးပါရှေ့ဆက်တာလားပြီးဆုံးတာလားပြီးပါဘူး။ဗာနဲ့ညင်တာလို့ညင်နေတာ။ဟုတ်ကဲ့ငါတော့တတ်တာမဟုတ်တာအမှန်တည်းနဲ့ညင်နေတယ်ပြန်ပါ။တောက်ဆောက်အဆုံးတတ်တာဆိုအေးချမ်းနေပြီလေ။ဟုတ်ပါလား။ဟုတ်ကုသနာပြောကြရင်ရှိပါအောင်လား။ရှိပါအောင်ဟုတ်ကဲ့။ဒါဆိုပရမတ္ထတော့တွေ့ပြီလို့ပဲကြားပါဘာတွေ့တာလဲ။ပရမတ္ထတရားကသိဉာဏ်မှလည်းပါပြီးသားလေစိတ်ကဲစိတ်နဲ့ကဲရုပ်ကဲနေပါရဲ့နေမျိုးပဲရှိတာစိတ်ကဲစိတ်နဲ့ရုပ်ကဲပရမတ္ထတရားဘယ်လိုမျိုးလဲနေမျိုးပါခန္ဓာ၅ပါးကစိတ်တွေရဲ့ရှင်ပေါင်းမှတို့တဲ့ဘဝခန္ဓာ၅ပါးပရမတ္ထတရားဟုတ်မလားသူတို့ကရှေ့မဆက်ပဲနဲ့ပြည့်စုံတာတဏှာမရှိဘူးလူကိုယ်တဘာရှိပြီးသားနိဗ္ဗာန်တက်လာရှိပြီသားနိဗ္ဗာန်တက်လာပါလေရှိပြီသားတမင်လုပ်ကြံရမလို့ဘူးအဲ့ဒါဉာဏ်နဲ့ဘုရားရှင်ကပေါက်ထင်းပြီးမြင်တာပါဟုတ်ပါရဲ့လားဟုတ်ပါဘူးအဲ့ပရမတ္ထတရားကြီးစကားပြောတာဆိုတော့တက်တာမဟုတ်အောင်မဟုတ်တာဘူးဒါဥဥကြီးရှိတော့ဥဥကစွန့်လွှတ်ချတော့ပြီးမြင်ညာကကြားလို့ဘူးမေးဘူးလေရှင်ဘုရားနဲ့ပရမတ်အကြောင်းဟောပါဘုရားလို့ပြီးတော့ကြရပြုံးနေတယ်။ပရမတ်ကြောင့်ဟောပါဆိုရင်ဥပ္ပယီကပါဇက်ပြီးထိုင်နေอยู่မင်းလို့ပြောတယ်။အမတ်ကစကားမှမပြောတာဘူး။ပါဇက်ပြီးထိုင်နေမင်းလို့ပြောလိုက်တာနော်။ရှင်နေသေးလေးမှာသူ့ရဲ့ကံရှင်မဆုံးမရှင်ခင်ရုပ်နာမုံလောင်းမနေဘူးလား။မှန်ပါဘူး။ကဲကိုမန်ဖွဲ့ပြီးလို့လောကလည်းမချာ။ညနာအမှုရာပေါ်တာကိုဉာဏ်နဲ့အမှန်တည်းသိ။စကားပြောတဲ့တတ်တော်ရှိလား။ခမည်းမြတ်သာငါကလို့ပြောလား။ဒီနေ့နဲ့ပေါ်သမျှရှေ့သက်တာလားပြီးဆုံးတာလားတကားကိုမပြောဘူးဟုတ်လားဒါပေမဲ့ပညာအားလုံးဖက်ပါလို့ပရမတ္ထတရားမျက်နာဒီဥပဒနာအစ်စ်ပဲမှတ်တာအဲ့လိုမလားဒါကြိမ်တဲ့ပြီးတဏ္ဍအစပြန်နေပြီဒီတက်ကြီးတည်းဥဒ္ဒနာကင်းရင်နဲ့ကိလေသာတက်ကြီးခန်းနေတယ်ဒီမျိုးစီအနန္တမှာဇာတိမလာတဲ့မျိုးစီလို့ပဲအလုံးတန်တာမှာဒီမျိုးစီခင်းတော့ကြောင့်ဆရာကြီးကသမီးနဲ့ပိုက်တယ်ဘုရားပွင့်ပြီလို့ပြောတာဟုတ်တယ်လည်းဖြစ်သွားပြီဟောပါ့လားဒါအမြင်မှန်တော့လွယ်တယ်မထင်နဲ့သူခွင်းလို့ကိုခေါ်ရင်းနဲ့ဒီမွတ်စလင်ပြောက်ကဘာသာပြောင်းပြီးဘုရားလမ်းနာဘူးလေဟောတယ်ဟောတယ်နားထောင်ပြီးတော့တဏှာရောက်နာပြီးတယ်သူကတန်တော်နဲ့တမန်ကြီးပြောသွားတယ်ဆရာကတဏှာဟောရခေါ်စီကဘုသူတန်ကြီးကိုတဲ့သူတို့ဘာသာသူတို့ရှာရင်တော့ဆက်နှစ်တော့သူ့ကိုမြင်ဘူးသူပြောမှသိခံပြီလေဘုရားဟောတဲ့နေမှာဘာလဲပါလဲဆိုပြန်သုံးသပ်ကြည့်တော့အကြပါခန္ဓာပေဒကြီးကခေချမ်းကြီးလည်းပါဟုတ်ပါလားအဲ့ဒါနဲ့တန်တဲ့လိုက်ပြီးတော့ဆရာကြီးကိုဟောတဲ့မြတ်သူ့ဆောင်ရသေးတယ်ဒါနာမှာရဟန္တာတမလို့ဆရာကြီးကိုဟောတဲ့မြတ်သူ့ဆောင်ထားရတယ်အတ္တထားရတယ်တော်ရမှာကိုယ်ရင်လည်းကြည့်ရသေးတယ်ဥမာပိရာသတန်ဒီကအများကြီးဖတ်ထုတ်တာဟုတ်မလားတောင်းတဲ့အများကြီးဖတ်ပြီးသုံးသပ်ပြီးတော့မှသူ့တော်ကြီးကတပေါင်းနဲ့ပြတာသူမေးကြတယ်ဒီပုံလေးတွေရှင်မဘုရားရလဲလို့မေးကြတယ်အဲဒီသိပညာလာတာနော်တရားကြောင့်ပါဆိုပါလဲလို့ဆရာကြီးကအကုန်လုံးမှန်နေတယ်ပြီးပြီဝိထိပိုင်းသတ္တန်ကဝိထိပိုင်းဆန်ရှိတယ်ပင်စားတော်ရာဝတိနောက်လည်းမနောဝတိလို့ခေါ်တယ်။ငါးဌာနမှာအတိအဖြစ်ပြီးကာလမချမနောမှာပေါ်တာ။ပထမကျမကျအနန္တရပစ္စည်းရောကာလမချပဲ။ဟုတ်ပါလား။ပ
ီးတော့မှတခါဒုတိယအတွင်းနောက်စိတ်ကလက်ခံဆုံးဖြတ်တဲ့ခါမှာအမောင်ဖုံးလို့တတ်တော်ထင်ဆက်ပြီးဟာမို့လားခုလောယောဂီကအမှန်နဲ့ဒီပါတော့ရှုစဲထုံစဲနဲ့အနာတကားဖို့လို့ပေါ်တဲ့သဘောတရားဟာတတ်တော်ရှိသေးလားရှိပါဘူးဒီကသွားပြီလက်ရှိလို့လို့တွေ့ရမယ်နော်ပြန်ရှုကြည့်ပါအောင်ကဲပစ္စည်းလေးမြိတ်တတ်ရှုကြည့်ပါအောင်ပြုတဲ့ကံရှင်မလုံးမချင်းရှုခွင့်ရမနေဘူးလားကဲကိုမဖွဲ့ပြီလို့လောင်နေမနောတကားပွင့်တော့အဲ့နာအမှုရမပေါ်ဘူးလားအဲ့တော့ဉာဏ်နဲ့အပြည့်ထုတ်ပါရှိကနေကမောတစ်ဆယ်လို့အပြည့်ထုတ်သူလို့ပါပဲဖျားပြီးတဲ့အပြည့်ဖျားပြီးတဲ့အပြည့်ကျွန်တော်ဒီခင်ဗျားရဲ့နှစ်ခုပါပြုခင်ဗျားမျက်လုံးပါပြုခင်ဗျားမြေခုံးပါပြုခင်ဗျားနှာခေါင်းမှာခင်ဗျားပါးစပ်ပါငါပါလို့ပေါ်တဲ့အတန်ပါလားအေးငယ်စုပ်ပြန်ထားလို့ရလားမရပါဘူး။အဟောင်းလားတက်တက်လားရှိပါပါဘုရား။အင်းကြနေပြီအချိန်တကြီးတော့ရှေ့သက်တာလားပြီးဆုံးတာလားရှိပါပါဘုရား။ဒါဒီခန္ဓာညောတာပုံပြီ။တိတ်ဆိတ်လို့ဘာမှတောင်းဆိုချက်မရှိဘူး။ငါလို့လည်းပြောတဲ့တတ္တဝါမရှိအကောင့်ထဲလည်းမရှိ။တိတ်နဲ့လောင်ရင်းနဲ့ဆုံးတတ်တာပဲရှိတယ်။ဒီလည်းဘုရားရှင်ကဝရရမသင်္ခါရအမိရှိပါတယ်သင်္ခါရဆွဲစုလောင်တဲ့သဘောအားလုံးတို့သည်ဝရရမတဲ့လောင်ရင်းနဲ့ကုန်ခန်းနေတာသိကြပါလေအချိန်နဲ့ရှင်းကြည့်ရင်ယူတဲ့အချိန်နဲ့အတူပြီးဆုံးနေပါတယ်ထောက်ဆက်ချိန်နဲ့ဒီပြန်မလာတော့ပါပြီးဆုံးနေပါတယ်ရေမျိုးလုံးလေးပြန်ဖွင့်ရမယ်ပြန်သုံးလိုက်ရအောင်ရှင်ဘုရားရဲ့အဲ့လိုပြီးတော့ဘာကြီးအကျိုးကြီးပါလဲဘုရားလို့မမေ့သေးဘူးလားမမေ့ပါဘူးဟုတ်ကဲ့အညာမလာရင်ကံညာမလာပါလဲညာပါဘူးကံဆိုတော့အကောင့်ထင်ပြီးတော့ဘလို့ပြောမယ်ဘာလို့မယ်လို့သူတွန်းအားတွေပေးမလာဘူးလားပြေပါဘူးဒါစကားပြောတဲ့ကအလုံးချတဲ့ပြတ်သားအလုံးနဲ့တင်းလာတယ်ရှင်းဆက်ပြီးမြင်အောင်လေကမပစ္စည်းတူပျောက်ရင်တိတာတယ်ဘယ်မှာရှိမလဲဆိုမြို့ပေါ်တော့ကုတ်ပြီးရှာရတာသိဘူးနဲ့နော်မြုံနေစီမဲ့မြေလုံးပိုင်မှာရှိတယ်ကြည့်တဲ့အခါတော့ချမ်းတဲ့ပြတ်သားအလုပ်တွေတင်းမလာဘူးလားအချိုးကြအကုန်တင်းလာတာဒါဘဝပဲဘဝပုံဖွဲ့နေပြီအဲ့ဇောရှင်နဲ့နေတဲ့အခါမှာမရလို့ချင်းတပန်ဇာတိဖြစ်နေမယ်ဘာပေါ်လဲဘုသူလည်းထုံမှန်နားလည်နေမယ်နော်မသိပြင်ပန်းကိုအစက်ထဲနာနော်မနေ့ပိုင်းကဟောကောင်းလို့နားလိုက်နော်ညောင်းရင်ပြောင်းထိုင်တဏှာကြီးလို့မတတ်မှန်နဲ့ဉာဏ်လေးပွင့်လို့ဆက်တာနော်မှန်ပါဗျာဒီပြည့်လက်ဆက်တွေကတိတ်တန့်ရန်တန်းဖြစ်ပုံနဲ့နတ်ဖြစ်ပုံသာပြောအောင်နော်ဒါတော့ယဟန်ဆိုတော့ဟာတဲ့ကံကောင်းဉာဏ်ကောင်းတွေကိုအိမ်တော်သားဝင်တဲ့အကုန်လုံးဉာဏ်ထိုင်သွားပြီတရားနာတယ်တရားအထုတယ်ဆိုတာတရားပြည့်တဲ့ပုဂ္ဂိုလ်ကအဝတ်ကိုစိတ်ဆုသလိုတဲ့အဝတ်ကိုစိတ်ဆုဖြူဖွဲအောင်လုပ်ရတယ်ဖြူဖွဲတော့မှအဝါနုတန်းကိုထူဆိုးလို့ရတာလေ။ဒါမျိုးကုန်းနာပြောတဲ့တော်တော်ကြီးကတက္ကသိုလ်လိုမဲနေတော့လူရင်းတဲ့အရာမရဘူး။အဖေရတရားနာနာနာတစ္ဆာမသိဘူးသို့သောဖယားကတကယ်ကြည့်နေတယ်။အဆွမ်းဆောင်ဝင်တော့အိမ်လေးအိမ်ကသင်္ကန်းချုပ်ဖို့လို့ပိဿအကျန်းကြီးတဲ့ပိဿအကျန်းကြီးရှစ်တောင်လေးသူ့လိုက်နေတဲ့ဝန်တန်းလူရည်ကညမအိမ်မှာခဏနာညမကန်ကြီးခေလုံးကြီးရကြီးတယ်တဲ့။ပေါင်ကြီးကပြန်ဝါဖတ်လို့ရတယ်ဒီတဲ့ကောင်းတယ်ရမှာတဲ့။ထားခဲ့ဆိုတော့ထားလိုက်ရတယ်။တဲ့သူရဲ့ညာဆိုနူးညံ့တဲ့ဦးတော်ပိစာရတယ်အကောင်းသားပိစာဖြစ်သွားတာ။တကယ်ရင်ပေါင်ကြီးလင်္ကာဘန်းနဲ့အင်္ဂါချုပ်ကြတာ။ချုပ်မဲ့စံမောင်းလို့တနည်းနဲ့ပြောင်းဆိုရင်တဲ့။မနဲ့တရားဆုံးမခံမှန်းနဲ့သူဆုံးဖို့ပဲတဲ့။အတိတ်တရားကြီးနေရာနေကြည့်လိုက်။ဆုံးလည်းမခံရသင်္ကန်းအတင်လည်းရတော့မယ်ဆိုပြောမနေဘူးလားတော်တော်ဒီသားမှာပစ္စည်းတို့ကဒီလိုပစ္စည်းလေးဆိုလည်းဆိုင်မှန်နေဆိုင်ရပစ္စည်းဟုတ်လားဆိုင်မှန်နေဆိုင်ရပစ္စည်းမပြောဘူးလားပတ်သက်မေးပွန်လိုက်တော့ငါပစ္စည်းလည်းမခေါ်ကြဘူးလားအတားလေးရစကားပြောလားအမြင်မှနော်အဲသင်္ကန်းလည်းငါသင်္ကန်းငါသင်္ကန်းနဲ့ဦးသဘောကြီးကြဒီအစဉ်တန်းနေတာငါတင်တဲ့အပြင်
အိမ်နဲ့တိကငါထင်းနေပြင်းတဲ့မင်းရဲ့အင်္ဂါကိုအိပ်ပေါ်အောင်ဒီမှာဆက်ထားတာတဏ္ဍအဆက်မှာဖွဲ့တဲ့ခါငါတင်တယ်လို့သိမ့်လိုက်ပြီးတော့မှဥပါဒနာမနှက်ခံကြရင်ဒီတင်ငန်းယူပြီးတော့ဆုံးခံထွက်မယ်လို့ဆုံးမြတ်ချတာတယ်တဏ္ဍနော်အင်္ဂါချင်းနေတော့ပြီးပါလာဘူးတမ်းမော်တင်းပြီးဝန်ကြီးတားနေတာဒီညတင်းမယ်ဆိုတဲ့အတွေ့ပါလားအမေသူဟောနေတာတိတ်တယံဟောနေတယ်လို့မယူနဲ့ဟုတ်ဟောနေတယ်လို့ယူပါဘုရားဒီညတင်းမယ်ထင်ကြလားသိပါဘူးခင်ဗျာတိတ်တယံလည်းတင်းမယ်မထင်ဘူးနော်အဲ့ဒါကဘာလို့မယ်တင်းငန်းယူသွားမယ်လို့ပုံဖော်ထားပြီးတော့ကောင်းတဲ့ဘုံလို့အားမွေထားတာဇောခေါ်တယ်ပေါ့နော်အတွေ့တတ်မှာသတ္တိကြီးကတော့ဒီဟာပဲတပတ်လည်းနေဒါပဲတခါတခါတူအားပြီးနေတယ်ညညာရုပ်တရေတဲ့လင်းတင်တော့ဖြတ်တယ်လင်းတင်တော့ဖြတ်တော့တကယ်ဒီတော့အခန္ဓာကဝိညာဉ်တွားပြီးဖွဲ့ထားတာမတည်တဲ့ငါဟုတ်လားတောင်းဆိုတာမတည်တဲ့ငါဒီမှာတည်မဲ့ပုံပေါ်တော့ကွာဟမတော်ဘူးလားအဲအခန္ဓာစိတ်နဲ့အောင်နဲ့အဆင်ပြေလားအမြဲနှလုံးအေးမလားပူမလားပူတို့လားအကူပါလားအဲ့ရောရှင်ဘုဒ္ဓကျန်တန်းတရားကျမ်းတော်လေးမှာယုတ်တဲ့တေပါတော့အဲ့မှာသင်္ကန်းမှာတန်းလေးသွားဖြစ်တယ်။တန်းပိဋကဆိုတာဘွားကနေထိရှားဖြစ်တာနော်။ဥပ္ပတိမြေခဏငယ်မှာဥပ္ပအခန့်နဲ့ဘွားကနေအင်္ဂါဆုံးပုံဥပ္ပတိဘဝလို့ခေါ်တယ်။ဥပ္ပတိဘဝ။အဲ့မှာသူလည်းပဲမျက်စိနာနှကောင်ရှာကိုစိတ်မှာရှာတစ်ခုပဲမပါလား။မျက်စိကအရင်မလို့လောဘကြီးရှာတာပြုတ်ထွက်သွားအဲ့တော့ပြုခတ်သွားတယ်ယုတ်ဒီကြမ်းတမ်းသွားတယ်တန်းဆိုတာတောက်ခဲကမာတာလေဒီပိုင်းမှာနော်ဘယ်လိုပြုခတ်သွားတယ်မလှတော့ဘူးဒါမှမဟုတ်သူ့လူသူငါထင်လို့သင်္ကန်းလည်းငါထင်တယ်ထင်လို့ပဲဆန္ဒကြမမြေွက်တွေဝေရရင်အိမ်နေဆောက်ကြတယ်ပြင်ငါမြေငါအိမ်လို့မထင်ဘူးလားဟုတ်တယ်နောက်တက်ကကုသေကဝေလိုက်ပြန်တယ်နောက်တက်လည်းဒါငါအိမ်လို့ပြန်ရောတကယ်တည်းဆောင်ရည်ရည်စီရရည်ထားတယ်။မြေတည်သားတွေကစကားပြောတတ်ရင်နဲ့ရည်လိမ့်မယ်။အင်းတော်လည်းငါ့ကိုပိုင်နေဆိုရင်တည်သွားပြန်ပြီ။တောက်တော့လာရင်ငါပိုင်နေပြောတည်အောင်တော့မယ်။အဲ့တော့ဒီလေးပဲသင်္ကန်းကသူ့သင်္ကန်းဟုတ်ရဲ့လား။ခင်ဗျားသင်္ကန်းလို့ပြောလား။ဟုတ်မျက်နှာကိုယ်လုံးတော်မှာငါလို့ပြောလား။ပြောပါ။မြတ်ပိုင်နေပြောလား။ပြောပါ။ဟုတ်ပေါက်ပြန်ပြစီကြလေ။အဲ့ဒါမတိချာတော့တန်ငါတင်ငန်းလို့မတင်ငန်းမှပြေးနေတာတဲ့တန်ငါထုံးတာကယဟန်တပါပြန်တော်မူရင်တဲ့ကျန်တဲ့ပစ္စည်းကိုဒုမာပြုတဲ့ပုဂ္ဂိုလ်ရှင်ပေးရတယ်ပြုတဲ့လူမှမရှိရင်တဲ့အများတန်ငန်းအတွက်မဲခွဲရတယ်အဲ့တော့ညီမကိုသွားခေါ်မဲလို့ပြဖွဲမလို့လို့တော့တန်အကုန်ကြားမြင်နေရတာဟုတ်အောင်းငုံနေတယ်တဲ့ငါတင်ငန်းယူတော့မယ်လို့ငုံနေတယ်လူကူလာလေအဲ့ဒါဘုရားကြားလို့ဘုရားအကုန်ကြားနေရတာအဲ့တော့အနန္တမတိလွတ်လိုက်တယ်ခွန်းတန်းသာဝတ်ပြည်နေတဲ့အချိန်မှာအနန္တမတိကြွလာတော့တိုင်ကြောရတရားပြေးကြဖို့အေးစေရှိတော့မှငါရှင်တို့ရေတဲ့ဘုရားရှင်ကမှန်ကန်မူလိုက်တယ်ဘာလဲဘုရားရှင်ကဒီတင်ကန်းကိုခုနှစ်ပြည့်မှခွန်းတန်းချရမယ်တဲ့အဲ့တန်ကြီးကတော့ဘုရားဘုံပေါ်မသွားဘူးလားအဲတန်ကြီးကခုနှစ်မှဆိုဦးတော်ပါသေးရဲ့ဖြစ်သွားတာပေါ့သဘောလားအဲခုနှစ်ပြည့်တဲ့ခွန်းတန်းချပြီးတော့မတင်ငါလို့ဘုရားကိုလျှောက်ကြတယ်ရှင်ဘုရားလည်းဘာကြောင့်ခုနှစ်ရဲ့ထားခိုင်းပါသည်လဲဘာကြောင့်ဆက်ချတာဆိုအဲ့ဒီကတိတ်တန်ရန်တန်းဖြစ်နေတာခွဲတယ်အဲ့ညာခွန်းတန်းချရင်တဲ့သူတင်ငါယူရကောင်းလို့တဏ္ဍာပြင်းမတဲ့ဒေါသနဲ့တည်နေရကြမှာတဲ့။အဲ့ဒါနော်။အခုရောဖေဟာဆိုတုတိတန်နဲ့ကြီးဖြစ်သွားပြီတဲ့။ဖြစ်ပါလေ။အဲ့ဒါကိုရသိတဲ့ဘောကြတာ။စဉ်းစားရအောင်နော်။ပုံထုတ်လိုက်အတန်းနော်။တဏီလေးမျိုးကြည့်ရအောင်။ဒီပုံလေးကြည့်ကြည့်အောင်နော်။တတ္တဝါအလုံးကဘယ်ဘွားရရဘာရဘယ်နှပါလဲ။သောဘောမျက်စီနာမိတာဘုရားဘယ်တော့တည်းမနှောမှတွေးကြမပေါ်ဘူးလား
พอเรามาบ้ามาเล่นเฟคาเลยแล้วสิ่งอ่ะมองพ่อยเนาะยามลาการเนี่ยทราบแบบเนาะที่มันยานาลายเนาะจะถึงบาลาพ่อชิมสันมุลีที่ไล่เรียกช้างหงส์เชิงกาลาไปเลยจ้าบ้าพาไปไหนเลยแล้วเสกจะเสกด้วยนั่งลงด้วยวันเนี่ยมูระบุกุลยาลองยาสิขนาดมีลองยาเนาะย้อนดีดีมีลองด้วยไปยกบาปยกมาด้วยเนี่ยเสถียรนี่แหละยังได้เพียงแต่สุดฮะมู่ลองนาลีมันดีเลยมันดีจริงแต่งานเลยมันเคยจริงพิเศษนั่นเลยพิเศษกว่าอายาบุกุลเอาละทุกคนจันจันจุดเจ็บมาตอนนี้เฉยไอ้สอนเนี่ยที่ก็จะเนี่ยตอนนี้เลี้ยงอยู่สิบาทเลยตอนนี้เป็นอยู่เลยปฏิบัติลูกค่ะเนาะปฏิบัติแต่พันตอนนี้สอนมีการเลี้ยงอยู่ปุ่มมาไม่ได้อันนู้นซะแค่เด็กเด็กช่วงงานยาพยาบาลเลยปุ่มมาซะแต่ได้งานอะไรอันนู้นซะดูยาพยาบาลเลยเนาะแต่เพื่อนมาเลยตาแต่เด็กนี่ว่านี่มาไม่ได้สุดที่ว่าเด็กเด็กนี่ต้องพิจารณาเดี๋ยวมาดังปานี่ติ๊กคลิกนี่เลยเนาะอกาศขึ้นนี่แหละเนาะสรุปแล้วก็ได้เลขาขึ้นได้ชื่อได้เป็นเลขวริยามันขึ้นได้ชื่อได้เนาะถ้าอันนี้มีแต่ตันนี่พอเลยธรรมะเลยอ่ะเนาะอะไรล่ะอุปปัตติภัมมะนะปิฏฐานเนี่ยอย่างพอกันเนี่ยอุปขะเองาสุพอกันเนี่ยพอแต่คุณนี่ลกหมดเนาะขันธ์5ตัวนี้เป็นครับบอกนะแล้วก็เนี่ยตันปิฏฐานเนี่ยตัวยังยันนั้นเนาะมีใจกันเนี่ยပါလည်းပါဘူးအပေလေးပါမှာသင်္ကန်းမှာတန်ပိတာသွားဖြစ်တာဆိုတော့လူရဲ့ပမာဏက5ပိတာသာလောက်ရှိတယ်ဟုတ်လားတန်လေးရနန်းနန်းတိတာသာလောက်ရှိတယ်တေးမသွားဘူးလားသိပါဘူးအဲဒါတန်ကတည်းကသေပါတော့တုတိတန်နဲ့ဆိုအကြီးပဲ၄ကောင်ဤနာပဲ၂ကောင်ဤဒီနာဆက်နေမယ်လို့တတ်မှတ်ကြတယ်ဘယ်မှာတတ်မှတ်လဲတတ်နေတာအဲ့တော့ငကောင်ဆိုရင်ဖောက်လို့လာမရှိဘူးလားတန်တကြီးရအကြီးတောင်တောက်အကြီးဖြစ်နေတာတဲ့ငကောင်ဆိုရင်ဖောက်လို့လာရှိတဲ့အကြီးတွေတဲ့ဗျာတန်ဆန္ဒနတ်တိတာတာနေရာကြီးတောက်ကြီးနဲ့ငကြီးဖြစ်သွားတယ်လူကတကတန်လေးဖြစ်သွားတယ်ဘာကြောင့်လဲစဉ်းစားကြတော့စဉ်းစားကြအကောင်းဉာဏ်လေးပဲနီးအမေကမေးမယ်ခင်မကျင်တဲ့ဆံတွေရင်ပြတ်သားအောင်ဆိုရင်ကြောလာမလားတဲလာမလားမကျင်ပါဘူးဗျာ။ဒါပေါ့လား။ဒါကားပြင်စိတ်မရှိလို့ရှိရင်ကြောပုံတဲမလားဘူးလား။မကျင်ပါဘူးဗျာ။အဲ့ဒါကြည့်ပြီးတော့အဲ့ဒါအပယ်လေးပါသွားတော့မယ်။အောက်ဆင်းတော့မယ်။ဒါပေါ့လား။မကျင်ပါဘူး။ကြင်မြင့်တာမှုလိုက်လို့ရှိရင်ကြောစီရောမလားဘူးလား။ကြောပါဘူးဗျာ။မျက်နှာကြည်မလားဘူးလား။မကျင်ပါဘူး။အပေါ်ဆန်းတော့လက်ဖြစ်တော့မယ်။ဟုတ်ပါရဲ့နော်တွင်းတွင်းနဲ့ကရုပ်ရအပြောင်းနဲ့အမြင်နဲ့ရှိနေတာအဲ့ဒါဘုရားဥပါဒနာပညာဘောလို့သုံးထားတာဘုရားဆိုမသိခင်ကတွင်းနဲ့ပြောင်းနေတာပြောင်းတဲ့တော့အရှင်ကနဲ့နဲ့တူနေဒီတဲ့ခါလက်ပြီပဲတော့ပေါ့လားဟုတ်ပါဘူးအဲတန်းနဲ့တူရန်နဲ့နေဒီရင်တန်းမယ်တော့ပေါ့လားဟုတ်ပါဘူးဒီခါစင်နာကတုတိတာပုံကတော့တော်တော်မြင့်နေသုတ္တမအဲ့အလယမတုတိတာ50တော်ရှိတယ်တရားမြင့်နဲ့ဆင့်မြင့်ရှိတယ်တရားမြင့်နဲ့သာမသာဘူးလားသာပါဘူးအယောင်နဲ့ပို့တော့တယ်ကိုယ်လည်းပဲကြည့်ကြည့်ချမ်းသာတယ်တွေးကြဖြစ်နေတယ်ဒါစဉ်းစားရအောင်ပထမတနေ့ကမှကသင်္ကန်းကိုလုံးဝပြီးတော့ငတ်တင်ငန်းငတ်တင်ငန်းနေရသင်္ကန်းရဲ့မန်နဲ့ကြည့်ကြည့်အားကောင်းနေဘူးလားသာပါကပိရိပိဒီကမှာတက်နေပြီပါဒီကံလေးမှာဒီတင်ကံကိုမသေးတဲ့ငါမနဲ့ခံတင်ကံကိုကြွားမယ်လို့ပုံပေါ်ထားရုပ်တွေပါအကုန်လုံးတက်ပြီးပြီဒါသေးတောင်းနေခေါ်တယ်ညီအားဝတ်တောင်းခေါ်တာသိလို့လားတကယ်ကပေါ်ကဒီမဲ့ပို့ဆိုကြွားဟမ်းမလားဟုတ်ပါဘူးအနှလုံးအေးလာမလားပူလာမလားဟုတ်ပါဘူးအရင်ကျန်းနေသွားတာအကျန်းလုံးလေးမှာသေတဲ့ဖြစ်တမ်းမိတာဖြစ်ရဒီကစဉ်းစားကြအောင်နော်အဲ့ခါဘာဖြစ်လို့လက်ဖြစ်တယ်လဲဆိုပြီးတော့ငါရှင်တို့ရေဘုရားရှင်ကမှာတော်မူလိုက်တယ်လို့အတန်ကြားတော့ဘုရားကဘာပေါ်ဘူးလားအဲ့အဲ့ဒါအဓိကပဲ
မနေ့ကတနေ့ကမနေ့ကသင်္ကန်းလုံးမှန်းလို့ဘုရားမျက်နှာမပေါ်ဘူးဟုတ်ကဲ့လားအဲ့မြဘုရားကွယ်တဲ့နေ့လို့ခေါ်တယ်ဘယ်လိုခေါ်လဲဘုရားကွယ်တဲ့နေ့ပါအဲ့ဒါညာခေါ်နေတာကဘယ်လိုခေါ်လဲစဉ်းစားတော့အိပ်ပြွားရေမနေ့ကောညာလုံးမှန်းနေတဲ့အချိန်မှာဘုရားမျက်နှာကြီးပေါ်ပြီးဖြစ်တဲ့စိတ်ကတနေ့နေ့ပေါ်ရလားပေါ်ပါဘူးဘုရားကွယ်တဲ့နေ့ဘယ်လိုခေါ်ဘုရားကွယ်တဲ့နေ့နင်းလားညာဘုရားပါဘူးဒါလည်းဒီသားပဲဘာလို့ဖះရရှိဖို့လေအောက်ကတော့အောက်ရရှိဖို့လေဖះဘုရားအကြီးမပေါ်ရုပ်လို့ထင်ပြီးတော့အင်္ဂိစာရေးတားဖို့ဒီလိုပေါ်မနေဘူးလားဖះရှိတယ်လေဖះကွယ်မနေဘူးလားလုံးလုံးရင်းနဲ့ဒီနေ့ကိုဖះမျက်နှာပေါ်လားဆိုဖះကွယ်တယ်နင်းလားညာအချိန်ဒီမကောင်မြေအောင်နေရတယ်မှတ်တာဗုဒ္ဓဘာသာဆိုတာမှတ်တာတရားမလို့ညရပြောတာသမင်းစားလည်းဘုရားဘာမှဆိုဆိုဘုရားမျက်နှာပေါ်ပြီးတော့ဟောဘုရားဒီလိုဆုံးမတာဆိုဘုရားကိုမြင်အောင်နေရဆမ်းပေါ့လေအင်္ဂါတက်လည်းဘုရားမှန်ထားတာအင်္ဂါတက်ရင်လည်းအခန်းထဲမရောက်ခင်တဲ့အောက်ကဆိုရည်လိုကြီးမမရဘူးရှင်နေတော့နင်းပြီးတော့မှတတိနဲ့မှပြီးရင်ကုကြီးကြီးကိုကြည့်ရတယ်အတ္တဝကမ္မတံပွားရတယ်ဘယ်ကလာပွားတဲ့ပြီးတော့မှနောက်သူပြန်တန်ခင်းရတဲ့ဘက်ခဲတဲ့အသေးစိတ်ပါလားအိန္ဒတဲ့လည်းဘုရားသူတို့ဆိုပြောလို့သူကြားရအောင်မျိုးပေါ့သူကမို့အိန္ဒတဲ့လည်းအရှိအဲ့လည်းရောက်နေပါလားဝဇူလာပါလားလို့အိုးရှိကိုသွားဤပါတော်မဖြောင်းဘူးဆိုတော့ဘုရားကွယ်မနေဘူးလားကွယ်ပါပါအဲ့ဘုရားကွယ်တဲ့နေရာနင်းလားများအဲ့ဒါလည်းအဲ့ဒါရရင်မနေ့ကနေကဘုရားကွယ်တာတဲ့တန်းဖြစ်ခံမဲ့အစဉ်ပြေသွား။အော်ဘုရားကောက်တည်ပြီဆိုတော့ဘုရားမျက်နှာပေါ်မလာဘူးလား။မျက်နှာမဟုတ်တော့မနှောကပေါ်လာ။ဟုတ်ပေါ့လား။ဘုရားကြည့်လို့အောင်ပြီလို့ဒါချစ်တာဆိုတော့တလုံးအေးမသွားဘူးလား။တကယ်လို့ဘုရားသူ့ကိုကယ်မှန်းပြီးတော့တအားပြောတာလေ။ဘုရားရဲ့ပုံပေါ်ဘုရားရောင်ရောင်လေးဖြားပုံလေးကြည့်နေကြတော့လေ။ပြေပြောနေတဲ့ယုတ်တိကြည်မလာဘူးလား။ဘယ်သူ့ကိုပြောင်းပြီတန်ညာဆိုင်မှာရအင်းဆိုလေတိတိဖြစ်နေတုတိတာနဲ့ကြီးဖြစ်ပါလား။အမြဲတမ်းမှာတော့အစဉ်ပြေသွားတာ။ဟုတ်ပါရဲ့လား။အဖေအညာတို့ရဲ့ကြီးတာကိုတောင်းတမင်ဖျားကလွတ်လိုက်။နားလည်ပြီလား။အမေဥစ္စာပစ္စည်းတွေရွှေတွေငွေတွေခန္ဓာကိုယ်ရအတိတ်အလားတွေးတာအတိတ်အလား။တွေးတာအတိတ်အလား။အတွေးမတက်လို့ပိတ်တာဖြစ်တာ။ဟုတ်လား။အဲဒီကြောင့်ဒီတပ်ခွေအရှင်တွေဝင်တွေ့ပြီးတော့ရင်ရောတင်းနေလို့ရှိရင်အထက်သမလားအောက်ပါမလားဒါလည်းတည်သားပဲနေ့စဉ်နေ့စဉ်မှာစဉ်းစားဒါဒီမလိမ္မာစီစိတ်ထဲမှာကြာရင်ရှောက်တင်ပြီးတော့ပူလောင်နေတဲ့ပုဂ္ဂိုလ်ဟာအချိန်လေးကောင်းလားမှန်ပါဗျာတင်းသူကနေခဲ့မှာကိုကအပေပါမှာဟုတ်လားမှန်ပါဗျာကိုကတက်က60နာကျပြ60ကျော်တဲ့ကျော်ကုန်ပြီဘုရားဆိုရအမင်းရှိတယ်ကိုကတော့တည်တော့မယ်တဲ့ဗန္ဒနာရေရေညောနေတယ်မြုပ်ခံနေနေပြီတဲ့ဘုံမှာတေဃဝေးတဲ့အလေးရဆောက်နေတာဟဲ့ရေထဲမသိနဲ့ရေထဲမသိနေတဲ့စိတ်မကြလို့ပေါ်နေတာကောင်းလားတဲ့ကိုလို့အမယုံမနဲ့တေဃနီးကတေဃဝိတ္တပူဇာကောင်းလားမှန်ပါဘူးတေဃနီးကတေဃဝိတ္တပူဇာကောင်းလားမှန်ပါဘူးကိုက60နဲ့တန်နေပြီတမိနဲ့သားတွေမလိမ္မာတော့တွေးပူနေတာကောင်းလားမှန်ပါဘူးတဲ့ကတော့တည့်လာပါပြီ။ဘူးရဲဆိုတာကအမှုတော်လားအမှုတော်လား။အကျော်ရောက်လာတာတင်းတာလား။တင်းနေစဉ်ယုတ်ဒီကြမ်းတမ်းနေလေ။ဆိုတော့ကိုလိုရင်းနဲ့ပုံစံမရဘူး။ဘူးလောင်နေဆိုတဲ့ရှောင်းနေလို့လား။အဲ့ဒီဇောနေတာတည်လို့ကအထက်တော်မလားအောက်သား။အနည်းဆုံးတော့ဘုန်းကြီးထင်ပါတယ်ပိတ်တာတော့အသာလေးပဲ။ဆိုတော့အိမ်မှာပြန်ကနေမှနော်။ဘုန်းတော်ဟဲ့မှာစစ်တပ်ကြီးအတွင်းမချမ်းလေးတွေဝင်နေကြတာတခါကြီးကသူကအယက်တောက်တယ်ဒါမလို့ကုသရာတန်ချင်းဆိုဝါဒနာပါတယ်ရုပ်တဲ့ပြေးပါတော့ဒီတော့ရက်လေးကျတော့အမှန်တကြိုတဲ့အခါပြီးတော့သူကတင်းချင်းကပန်းလေးယူလာတယ်အဖေအိမ်လိုက်ခဲ့ပေါ့နော်အဲ့တော့ဘုန်းတော်ကတော့အမှန်ဒီတဲ့ချပြီးတဲ့အခါအမီးက
ဖို့ပန်းနေပြီလေအဖြစ်ကိုခေါ်သွားပါတဲ့အဲ့လိုပြောတယ်ဆိုအိမ်မနေချင်တာကိုကြောင်းခေါ်ဆိုဘယ်နေချင်မှလဲစဉ်းစားတော့ဖတ်တိလိုက်တယ်လောက်ဆိုတော့ပိတ်တာတော့တည်ကြတယ်အားနဲ့လည်းလက်ခေါ်တာပေါ့နော်ဒီပုံစံနဲ့အားနဲ့လည်းလက်တော့တည်ကြတာပေါ့ဆိုဒီခေတ်ကအရင်ဆုံးသင်္ကန်းသူကြီးငရဲတော့မကြဘူးညသင်္ကန်းတူသူကြီးငရဲကိုမကြဘူးနော်လက်တော့လက်ပဲအားနဲ့လည်းလက်ခေါ်တယ်ပိတ်တာလည်းပါတယ်အဲ့တော့ဘုန်းကြီးအနည်းကိုင်ပြီးတော့တနာလို့အိမ်မှန်နေတယ်လို့ပြောပစ်ခဲ့တယ်။နောက်နေမင်းအစောကြီးတခါတမီးကပြေးလာဘုံဘုရားဘုံပါအဖြစ်မမှန်ထားတယ်အိမ်မှန်ထားခဲ့တယ်အေးဟုတ်တယ်ဟုတ်ပြီ။ပြီးတယ်ကျွန်တော်လိုက်လှန့်လို့တဲ့ပြီးတယ်ချစ်တာဘူး။အဲဘုရားပြောရတမီးရဲ့လို့တနာပါတယ်လို့။လက်ပြန်တာလက်ဖြစ်တယ်နှစ်ပါးမွာသေးဘူးနေရလည်းမရှိသေးဘူးလို့အိမ်မှန်နေတဲ့ဘုရားတမီးရဲ့လို့တမီးတွေချစ်တာပြောထားပါမယ်လို့ကြကြောက်အောင်လို့ပါလဲပြောထားပါမယ်။တမီးနေတဲ့အမြောက်ဝေးပြီလို့တကိုးကြီးနေမနေပါဘူးလို့ပြောရတယ်။နေတဲ့ခဏခဏအမြောက်ကိုပြုလို့ဆုံးကတဲ့အမြောက်ကိုပေါ့နော်။သူကဒီတက်တည်သူလည်းအမိုက်ကြီးရှင်းတာမြောင်းနေတဲ့ဝါသနာပါတယ်။ဒါလားထင်တာဝါသနာပါတယ်။အိတ်ကူသူကအကျိုးပေးမှာပေါ့နော်။နောက်ကျဒါလားလောက်ကြတော့အိမ်မက်ပေးတဲ့ဘုံကြီးနဲ့နတ်မင်းလေးနဲ့ခါသွားတော့မင်းဆိုနတ်မင်းလေးစီးသွားရောဟောတယ်။ဟုတ်ပြီ။ပြန်လည်းတမရှိဘူးတဲ့ဘွက်ကြီးရများတော့လူကြီးကဘွက်ချင်းဆင်းသွားတာမကြည့်ရတော့နွားဆောင်ကြီးကထီတလန်းဆံမှာမြုပ်လိုက်တာအဲ့တော့နင်းနေသွားတော့စိတ်ချမ်းသာကြအဲ့ဒါပီတိဖြစ်တာတည်တဲ့ခါကျတော့နတ်မင်းပိုင်နေသူကနတ်မင်းနဲ့ပိုင်နေသူကနတ်မင်းစည်းတာနဲ့အဝတ်စားမရှိဘူးဟုတ်တော့လုံးနဲ့ဖြစ်နေတယ်တငယ်ကြီးနေရေချိုးတဲ့အခါမှာသူကစတာဟိုလိုချိုးတော့ဟုတ်ကိုဖွက်ထားတာတက်လာကုတုလုံးတက်လာတော့ဝိုင်းလောင်ကသူကအိတ်ကံကြောင့်ကုတုလုံးနဲ့ဖြစ်နေတာအတွင်းအားလုံးနဲ့ကိုယ့်ရဲ့အနာဂတ်မျိုးစစ်သဘောလဲအဲတန်ခါတစ်ပါးကိုသင်္ကန်းကြတော့အမြတ်ဝိမာန်သူကရပါလားတလို့နော်အဲ့တော့အကြမ်းလားဘုရားတာသမီးတွေတွေ့လို့စဉ်းစားနော်အိမ်မှာပြန်ကနေတော့အထာမတိအနေခံရမှာသဘောလဲသဘောလဲဘုရားတွေ့လို့နော်ဘုလို့တောင်းနေပြုလို့ပြန်ပြောလို့အိမ်မှာပိတ်တာဖြစ်၆တယ်လက်နေဆိုပြအနေခံရင်ကောင်းလားကောင်းပါဘူးဗျာ။ကောင်းပါလား။ဒါပေမဲ့ဒီကနီးကဒီကဝေးကိုပူတာကောင်းလားကောင်းပါဘူးဗျာ။အစကတော့တဲ့တော့တဲ့လာပါပြီ။စိတ်မချတယ်ဗျာ။ဒါဆိုတယ်တမီးကဆိုတယ်မိမကဘလို့မလေးမောင်ဗျာ။ဒီကစိတ်ကိုမချဘူးဗျာ။လည်းပူရတယ်ဗျာ။မပြောကြဘူးလား။ကောင်းပါဘူးဗျာ။အဲ့တော့ဆိုးမနေဘူးလားဟုတ်ကိစ္စကုံလို့ခဲနဲ့ပူနေတာဟုတ်လားဟုတ်ပါဘူးပူတာနဲ့ကြာပြီလေဗိုက်သေးကြပူတာဂုတိပူတော့မေဘူးဟုတ်ပါဗျာပြောပြီးပါလားပြောပါအဲ့ဒါနဲ့အချိန်ပေးတယ်မယ်ဆိုရင်ကုသလအကုသလအကုသလပါဗျာလဲဆိုအထက်သားမလားအောက်သားမလားဒါနဲ့ဒီသားနဲ့ကောင်းပြီနော်စောင့်တယ်ကသွားအောင်မတိခင်ကမတပါနံပါတ်3မှာကြည့်တော့ဥပါဒနာပြည့်စရာဘဝလို့ပြထားတာဘဝပြောင်းတယ်လို့မှတ်ထားပါဘာပြောင်းတာလဲဘဝပြောင်းတာပါတွင်တွင်နဲ့ရိုးရိုးဒီမျက်မှောင်တွေကိုကြမ်းတမ်းလာရင်နဲ့မတိခင်ကအိတ်ရောရှိတာဘဝကပိတ်တယ်နဲ့ယူနေရင်ဒီတဲ့ကပိတ်တာပဲပေါ့ဟုတ်ပါဗျာနှလုံးအိပ်ပြီးကြည်လင်းလို့ဘုရားကိုချစ်တဲ့စိတ်နဲ့ခုနတိတ္တရံနော်တန်ကြီးကြည်လိုက်ဖျောက်ချစ်တာဘူးပီတိဖြစ်ပြီးတော့ဘုရားပြည့်စုံတော့ဝမ်းနေတာလို့ပီတိဖြစ်တဲ့ဇောရှင်နဲ့တည်တော့ကြောက်အတေကနဲ့နဲ့တူကြောင့်သူတည်တဲ့နဲ့ပဲပေါ့ဟုတ်ပါဘူးဟုတ်ပါလားဟုတ်ပါဘူးမပါဘူးလားဟုတ်ပါဘူးဘဝကုဝင်ရဒီခေတ်တော့ပြောလို့ကောင်းတယ်ဒီဖုံးလေးတွေပေါ်တော့တအားပြောလို့ကောင်းတာပဲဖုံးလေးတွေမှာဘိုင်ဘတ်ထည့်ထားရင်ကဲအမေရောင်ဓာတ်ပုံပို့လို့မရဘူးလားမရပါဘူးအင်္ဂလန်ပို့လည်းမရဘူးလားမလဲမတူရင်ရောက်ပါမလားအဲ့လိုပဲမတိခင်ကနဲ့နဲ့တူတဲ့လှိုင်းဖြစ်နေရင်ဘွားပြောင်းနေရင်သေရင်နဲ့ပုံသာမို့လားမတိခင်တန်းနဲ့တူတော့ကျန်းတန်းနေသေရင်တန်းပုံသာမို့လားတွင်တွင်နဲ့အကျော်အယောတင်မရှိဘူးလားရှိပါအဲ့လိုအပေါ်ရင်မရှိဘူးလားအဲ့တော့အိသံဘုံကောင်းကိုလည်းထောက်ပြရင်ဒီလိမ့်မယ်နော်ရအောင်မကလည်းလင်နိုင်မှာပါထားတာပါအဲဒီကမောဟမိုက်ကံပြုစီမံတော့ပြုစီမံတော့ဘုနံလောက်ရဘုနံလောက်ရ
ตีมิวสาธิพิจาอดุอสุรุดีเพราะว่าเราจำหูเลยติมีเจ้าพ่อแต่มีเลี้ยงแต่แกเนี่ยตอนนี้มีลูกวัยเด็กตีมาบ้างนะเออเว้ยอำมองยากว่าแต่เต้เต้เดียวดีที่เนี่ยตุ้มาเป็นพามยาหาเฮ้ยไอ้คนเป็นเลยพลัดเทพาเลยเองอ่ะเต้เต้เดียวดูดกับเป็นเลยที่นะก็บอกแล้วแต่ละโมหะเต้เต้เดียวดีที่นะพ่ออามีเจ้าน้องเดียวขอหรือขอเลยถ้าจะว่าอะไรอย่าเจ๊ยี่ကိုကဘာတော့စကြဝဠာမှာကျဲလောက်ကလေးရှိတာတည်တည်လေးနော်ကဘာရဲ့အပွားကြီးကမ်းမျိုးနဲ့မှကိုတိုင်းကြီးကတည်တည်လေးဖြစ်မနေဘူးလားတိုင်းမြင့်ကြီးကိုလေးနဲ့မျိုးလေးကမသေးဘူးလားသေပါဘူးဒါကြောင့်ဒီမျိုးနဲ့မှမျိုးလေးရှာရင်အင်္ဂဝူဆိုတော့ရှာလိုက်ရတာအမောပဲနည်းဦးတောင်းပြီးမှရှာရတာနော်အဲကအင်္ဂဝူမျိုးပါကြီးလို့ရှိရင်ကိုလေးရဲ့ရက်ကွက်ကမသေးဘူးလားသေပါဘူးရက်ကွက်ကြီးအင်္ဂလေးကမသေးဘူးလားသေပါဘူးအင်္ဂလေးတည်တည်လေးနဲ့မှရှိတဲ့ပြဿနာကိုကဘာအေးခင်လို့နေအမြင်ကျင်းတယ်လားအမြင်ကျင်းတာလားသိကြလားအိမ်ထဲကကြက်တယ်လို့အကြီးဆုံးတဲ့သူအမြင်ကျင်းတယ်လားအမြင်ကျင်းတာလားအဲ့ဒါမောဟပဲသဘောလားအဲ့ကျသားနေကြက်တယ်သမီးနေကြက်တယ်တိတိတိဦးမထွေးနိုင်မလဲပူလောင်နေပူကျင်းမသွားဘူးလားနတ်တိတိုင်ကပူဆိုးတယ်တင်ငန်းလေးတစ်ထည်မှသွားပြီးတော့ကျင်းနေတာဟုတ်ဘူးအဲ့တော့မြတ်မကုလိုလိုပဲနေပြတ်မှတ်တစ်ခုကအကြီးဆုံးပြရတာမြတ်မကုဆရာမလိုဘူးဟုတ်လားအဲ့တိတိဆိုင်မြတ်မကုအားဆက်တယ်လေအဲ့တော့မတည်မတည်ခြင်းမဲ့တရားအတင်းရုံးကံကြမ်းတမ်းလာကြည့်တော့တဲ့ဖြစ်တိတိတိဖြစ်သွားတာဟုတ်ပါလားဟုတ်ပါဘုံထုတ်ကြည့်အောင်နော်ကြည့်ပါတွင်းတွင်းနဲ့ကျင်းကောင်းပြီးတော့အရန်ပူတော်ရင်းနဲ့တိတိလေးဖြစ်သွားတာဒါအနိကံဆုံးပေါ့နော်ရအသားကလည်းထုံလို့ဖြစ်ပြီးတော့မှားသွားတယ်။ဘယ်လိုလဲပြုပြတ်ထွက်သွားတာတတိယအများကြီးနဲ့မလှတော့ဘူး။သူဘာနဲ့ပြောစီဥပ္ပုတ်ကလို့ပေါ့။ဥပ္ပုတ်ကမြေမုံလေးကြီးရှုပ်နေရှင်းပြောင်းရင်းနဲ့ဖြူရတာနော်။ပြီးရင်သူကြည့်ရတယ်စီနဲ့ကြည့်ပြီးကြက်မောင်လို့ရတယ်။ပုံနဲ့ချင်းနေလှရသေးတယ်။တေသောဝါရောသူနဲ့ခေါ်တယ်နော်။ပြီးတော့မီးရဲ့ထဲပုတ်တော့အပူရောဖီအားပြရတယ်မိလွန်သွားရင်မိဒီများသွားရင်ချော်လို့ဖြစ်သွားရင်ဥက္ကလာလို့မခေါ်ဘူးလားဥက္ကလာဆိုသုံးလို့ရလားအဲ့လိုပဲအရန်ပူရောတင်းဥက္ကလာလို့မာသွားဟာပေါ့လားအဲ့အချိန်နဲ့ဒီတော့ကြောက်ခန္ဓာကချော်လို့ဖြစ်ပြီးတည်တည်လေးဖြစ်သွားတာမတည်ခင်ကဘွာပြောင်းတာဟုတ်ဟာပေါ့လားနည်းနည်းမလားကိုမယံသူခံရမှာလေအဲ့တော့မျက်မှောင်လေးကိုအကျိုးကြီးတင်းပြီးတန်းတန်းလေးကောင်းလားမှန်ပါပါတရားထိုင်နေအဲ့ဒါသူခံရတယ်ဟိုမျက်မှောင်လေးကိုခင်းနေရှုံထားပြီးတင်းပြီးတည်တည်ဟဆိုရင်အခြေအနေမကောင်းဘူးဘာပေါ်လဲအမှန်အကျိုးကြီးရောပြီးကြီးလင်းနေမှမှန်တာလေဘာပေါ်လဲအေးမိလားအဲ့ကုသအမှုကွဲပါစေနော်။ဒါမျိုးတွိုင်းတဲ့နာပြန်သားပါအောင်။အဲ့တော့ပထမဘယဆရာလဲဆိုတော့ခန္ဓာ၅ပါးကိုမသိလို့ပါ။အမောင်ဖုံးတယ်လို့ပါနော်။ဟုတ်တယ်နော်ပေါ်တဲ့သဘောတရားဟာတတ်တာပါလား။အဲ့နောက်စိတ်ကပေါ်တဲ့အမှုရာကိုအမောင်ဖုံးတော့အဲ့ငါကိုလုံးကြီးငါလည်းငါကြီးလို့ထပ်ဖွဲ့နတ်တင်ကတော့အဆောလို့ဖွက်လိုက်တော့မတဏအဆက်ပြည့်ပြပေါ်သေးလားမှန်ပါပါဘုရားပြီးပြီဘုလိုရင်းနဲ့ပုံစံချထားတာဥပ္ပတ်ပေါ့တဏဥပ္ပတ်နော်တတိကိန်းကအစွဲနာတဲ့အချိန်မှာပုံစံလည်းမတည့်ရောကဲနှလုံးအေးမလားပူမလားမှန်ပါပါဘုရားဟိုကလူတွေအကုန်ပြောင်းသွားတာဖွဲ့စီကုန်ပြောင်းသွားတာတော့မဟုတ်လားမှန်ပါပါအဲ့ဒီဆိုတဲ့ဒီကောင်တက်ပြလာသွားတာပါလို့ပတ်ကြပါနေလိမ့်မယ်နော်ဒီမဲ့တန်းကဲမင်းရဖြစ်တဲ့ဘုရားကိုကျောင်းဆောက်လူသလားလူပါဘူးသူမလူနော်သင်္ကန်းဝကတ်တလားမှန်ပါဘူးဆောကတ်တလားမှန်ပါဘူးဟိုကပြည့်စုံပါလားပန်းကြောင်လို့စဉ်းစားမင်းရဖြစ်လာပြီနော်အဲ့တော့ဒီနေရာမှာဘုန်းကြီးကမိဘမိဘဖြစ်ရထွက်တော့ခတ်တော့ရ
ရားရတယ်လို့မင်းတို့ဆိုပြန်ရဲ့အဖြေကြောင့်ဒီပါလားဆရာဘုန်းကြီးကိုမေးကြတယ်တဲ့မင်းတို့တို့ပေါ်တယ်ဖရာရဲ့ဖတ်ပြပါဦးဆိုတော့ဒါနနဲ့နိဗ္ဗာန်ရောက်တာလို့မေးတယ်ဖရာဘယ်လိုမေးတာလဲဆရာဘုန်းကြီးကဖတ်ပြီးတော့ဒီမင်းတို့ဖြေရမလို့တဲ့ဒီမင်းတို့ပါလဲမင်းတို့အမှားကြီးတဲ့မင်းတို့ပါလဲဒါနဲ့ဒီလိုက်ရဲ့ဘာနာကျွန်တော်တကယ်လည်းဖြစ်တယ်မဒီပဲခွဲမိနေတာတဲ့မိကောအမှားကြီးတဲ့ဒါနဲ့မျိုးစည်ကိုကြည့်ရတာဒါနဲ့ပြည့်စုံတဲ့ဖက်သားကိုကြည့်ပြီးတော့မြတ်တယ်နဲ့သူစားတာတောက်တာနေတာကိုကောင်းကောင်းစားတာကောင်းတော့ကြည့်ပြီးပြောခြင်းလို့ပေးတာလေဟုတ်လားအဲ့ဒါပြည့်စုံတော့ဝမ်းသာရုံလို့ပေးတာပေးပြီးလို့ချင်းပြီးတယ်နာသူလည်းပြည့်စုံတော့ကိုရဆိုပြောမသွားဘူးလားတိုင်မျိုးစည်ကြာတာသီလသမားလည်းအဲ့ဒါပဲအတိုင်းပြည့်စုံတာပြောနေတယ်လှတာပြောနေတဲ့ပုဂ္ဂိုလ်ကသိပ္ပိခိုးပါမလားသူ့ကိုညာပါမလားဒါသူရတာထပ်ပြီးပြောမနေဘူးလားလူတွေတူနေတယ်ဒါမဟုတ်လားဘာမှန်းတယ်တစ်ခါတည်းပြည့်စုံတာပုံပေါ်ပြီးတော့ဝမ်းသာနေတာဒါမဟုတ်လားတိုင်ကြီးအားရွှေပြည့်စုံကြီးဝမ်းနေတာပြီးတော့ကိုယ့်ရကိုပြောပြီးဘာဝနာပွားနေတာဖြစ်သွားကြလူတွေမတူဘူးလားဒါမှမဟုတ်ခုနတန်းကဌာနသမန်းနဲ့တူတူပဲဖခင်ရဲ့အယောင်တော့ဘုံနေပြည့်စုံနေပြီးပြောပြီးချစ်နေတော့ကြောင့်သူလည်းပြည့်စုံသွားတာဟုတ်ပါရဲ့နော်အတွေ့အကြုံမရှိဘူးလားမရှိပါဘူးအဲ့တော့ဒီမှာအောက်ချိန်ချအောင်နော်အချိန်တိုင်းနဲ့တွင်းတွင်းနဲ့ဖွဲ့စည်းပုံလည်းပြောင်းနေတာမလို့အချိန်တိုင်းတွင်းနေရင်ဘဝပြောင်းနေသည်လို့မှတ်ကြားဘုလည်းပါအောင်ဒီမနက်အမြတ်တွေ့ရင်ယုတ်ဒီကျန်တယ်ပြီးတော့အပင်လေးပါးစာကြီးဖြစ်သွားတယ်ဟုတ်ပါလားနှလုံးပူလာတဲ့ရင်ကြောတွေဒီမျက်နှာကြီးပုတ်လိုက်ကောင်းလားမှန်ပါဘူးအပင်လေးပါးစာကြီးပြောင်းပါပြီအဲနှလုံးအေးလာမေတ္တာပို့တစ်ခါတည်းရလာပြောလိုက်ကြည်လင်မလားဟုတ်လားမှန်ပါဘူးဘေးကကြည့်တော့သူပဲနတ်သူဘုရားပြောင်းပါတာအဲ့ဒါဘုရားကိုချစ်တန်းပြစ်ကနဘုရားရဲ့ဂုဏ်လေးပေါ်ဝမ်းသာတော့အရှင်နဲ့ဒီလိုဆိုသုတိတန်ကြီးဖြစ်သွားတာဟုတ်ပါမလားတကယ်နော်မြေအချိန်တိုင်းတွေးနေရင်ဘာတခါအတွေးအားလုံးဒီကိုယ့်ရဲ့အနာကမျိုးမျိုးဖြစ်ခဲ့ဘာပြောင်းလဲဖခင်ပြည်သူများပြောတဲ့မျိုးစီမကြဘူးလားအဲ့ဒီလည်းပြည်သူများလားအခုပေါင်းရနော်အဲ့မြေအတွေးအေးမရှိဘူးလားမရှိပါဘူးဒါကဘုန်းကြီးကကုသိုလ်ဟောနေတော့အချို့သူကတရားမထိုင်ရလို့မကျင်တတ်ကြဘူးအလုံးမလို့အောင်ဘူးတဲ့ဖုန်းကြီးကအဟောကြီးကအလုံးမရှိဘူးလို့ပြောကြတယ်။ကလေးတွေပုံဟိုးတာပြန်ပြောတော့ကဲပြန်ကြည့်လိုက်ပါလေလို့အလုံးနဲ့ပတ်သက်တာအလုံးပြေးတရားမှမသိဘူးပါလို့အတွေးရှိအလုံးရှိတယ်လို့ဖတ်ကြ။ဟုတ်ပါဘူး။ပြန်ပြောပါအောင်။အတွေးရှိလို့ဆိုတာပါ။အလုံးမဲမသိလို့ပါ။ဟုတ်ပါဘူး။ဘာပေါ့လဲ။ဟုတ်ပါဘူး။အတွေးရှိရင်ထိုင်ပြီးတွေးရတွေးနေအလုံးရှိသလား။ရှိပါဘူး။ဒါတော့ထိုင်နိုင်ပြီလေ။နာလာကျင်တော့အောက်ခံပေးခံဘုရင်ရေထိုင်ရပြီနာလာကိုနားကျင်နေပြီလေညာလည်းမသိတဏ္ဍာရလည်းမပြည့်နိုင်မျိုးလုံးဖွင့်ကြည့်တယ်အရှင်အမှန်မျိုးဆိုပြတ်မိလိုက်သေးတယ်ဘာတော့ပြည့်မလဲပေါ့အဲပြည့်ပြီဆိုရင်အမလေးဝမ်းသာတယ်မချက်ချင်းမထားသေးဘူးဟန်ဆောင်လေးတယ်ထိုင်လာကြလာပြီလေအဲပြီးမှဟန်ပါပါနဲ့ထားတယ်မတနိုင်ထိုင်ခဲ့တယ်အမှန်တော့မနေမရှိမဆန်ခံနေရတာအဲ့ဒါကတန်ကြောင်းခောက်ပြီဆိုရင်ဒိန်းနေဖြစ်သွားထိုင်ရမှာကြောက်တယ်။နောက်ထိုင်နေတယ်ဘရော့ပြီးမလဲပြီးကျင်တာလေ။တိမမတိတော့ပြင်းမှန်းတာ။ခါကျငှက်ချင်ငှိုင်းလိုက်သေးတာ။ငှိုင်းတဲ့အဘွားကိုလည်းကျတော့ပူသဘောကျတယ်သူက။သူကမနာတော့ဘူးလေ။ထိနေမိတာကျတော့အောင်ကျော်အဖြစ်မှသိကြမရောငှိုင်းနေတာ။အဲ့တော့နာလည်းမနာဘူးမင်းနေတာ။ပြီးတော့တရားကောင်းလိုက်တာပါသေးတယ်။ဘာမှလည်းမသိဘူးလေသူ။นะဖြစ်ခဲ့တာဒီပြောတာเนาะအလုံးမမဟုတ်တာယူဘူးတော့ပေါ့လေအဲ့တော့ပြန်ကြည့်ကြအတွေးရှိရင်ပြန်ပြောပါဦးတွေးတဲ့တွေးမျိုးစီကြီးရုပ်တွေဘယ်လောက်ပြောင်းလဲသွားမလဲကုသလားအကုသလားခွဲပြီးပြန်ထည့်ရမှာเนาะဟုတ်ပေါ့လေဒါအကုသဒါကုသအစုံလဲအဆန်လဲဒါနိဗ္ဗာန်လဲလို့ခွဲခြားသိရမယ်လေအဘောလဲဒါမှမဟုတ်အတွေးရှိရင်အဘောလဲအမူရာတိုင်းမှာအတွေးမရှိဘူးလားရှိပါဘူးခင်ဗျာအမူရာတိုင်းကျင်ခိုင်းတာပါထိုင်လို့ခဏမဟုတ်ဘူးလေ
အပေါ်လာချူအကြီးကြတယ်အဲ့ပြီးတော့ဘုရားတရားမထိုင်နိုင်တော့ဘူးဘုရားဆိုတော့တိမလင်းခွေတာပဲပြောနေတာဟာအတွေးရှိရင်တုံးနေလဲအလုပ်ရှိတာပဲလေဟုတ်ရဲ့လားချူအထိုင်မှတရားထင်တော့စဉ်းစားကြည့်ပက်လက်နံရင်တရားမရှိတော့ထင်တာဘူးတင်းတဲ့မသားတွေကပက်လက်နံတည်တာများတယ်လေတရားမရှိတော့ဘူးလားစဉ်းစားဖို့ဘလို့အမှုရဖြစ်ရှုတာရမှာပေါ့အတွေးရှိရင်ဒီကအရိစ္ဆာသူကအစဉ်တန်းတန်းနဲ့ပြတ်တာကိုနားလည်ရမှာစွိုင်းတဲ့တဲ့တင်ရောက်နော်ဟုတ်လိုက်ထူရမယ်တော့ပဲနော်အရိစ္ဆာသူကအစဉ်တန်းတလားပြတ်တလားဆိုတာသိအောင်လုပ်ရမှာနော်ဒါလေးကြည့်ပါနော်တဏအစက်ဒီဆက်တရပြတ်တလားဒါကိုကဲခတ်ရတယ်ဒါကိုကျွမ်းကျင်ရမှာဟောပါရလားဘုရားဆိုရင်ဒါကိုဆုံးမှာခင်ဗျားတို့မျိုးလုံးဖွင့်မှာကြွက်ကကြောက်တယ်နားဆွမှာလည်းကြောက်တယ်ခင်ဗျားကအဖြတ်မရှိဘူးလေဝိညာဉ်ကလေးဒီတိုင်းတိုင်းပြေးတာအပြတ်မှလည်းမတက်တာလို့ဆုံးပါတယ်ဟုတ်ပေါ့လားအသက်ရှင်တဲ့အသက်ရှိတာပဲရှင်နေတဲ့နိုင်ကစဉ်းစားကြမနောတရားပွင့်နေတယ်ဒီမနောကြည့်ကိုမှပေါ်တာမနောပေါ်တာနော်ပေါ်တာမှတကယ်ရှိအမှနေတံမမဧတောဟမတ္တမိတ္တမိတ္တအတ္တခေါ်တဲ့အမှုရကျွန်တော်ခမည်းမျက်နာပါငါပါလို့ပြောရည်လားပြောပါကဲသုတ်ကံမြတ်ထံသို့ရလာအရေးကြီးတဲ့ပုံစံဒီစကားပြောလားပြောပါဘုရားအဲ့ဒါဟုတ်တယ်လားဟုတ်ပါဘူးကဲဖြည့်ဆက်မှလားအသုတ်တတ်တာဟုတ်ပါဘူးအဲ့ဒါတဲ့ကြီးအသက်ပြတ်နေတယ်ဟုတ်ပါလားဟုတ်ပါဒါဆိုဒီမျိုးစီကြီးမှန်နေပြီသူနည်းမှန်နေပြီအဲ့လိုမတည်ဘဲနဲ့ငါကိုယ်ရရဟာလို့ပြောချင်လို့တောက်တန်နေဓမ္မသုံးနဲ့ရောက်ပါပြီဟုတ်ပါလားဟုတ်ပါဘူးညမလာရင်ခံဖြစ်နေတယ်ဟုတ်ပါဘူးလားတဏ္ဍဆက်သက်သလားပြက်သလားသိရမယ်နော်ရှူသေးနိုင်ပင်ရှင်ရှိတယ်ထုတ်သေးမှာပဲရှိတယ်ဟုတ်ပါဘူးလားအဲခါပြက်သလားမလို့လို့တွေးလဲပဲသက်တော်ပုဂ္ဂိုလ်ထင်တွေးလဲမေတ္တာပေါင်းရတယ်ဘာပေါင်းလဲမေတ္တာပေါင်းမှာကုသိုလ်ဖြစ်အောင်တွေးရတယ်နားလည်ပြီနော်ဝိသနာနားမြင်ထင်အောင်ရှောက်မတွေးရဘူးနော်ကုသိုလ်ဖြစ်အောင်တွေးရတယ်ဒါမှမဟုတ်အတွေးရှိရင်အလုံးရှိဟုတ်ပါဘူးလားလူပိတရားဖျားပေးထားပြီလားကိုဘုန်းကြီးကလူပိတရားမပေးဘူးလို့ပြောရင်မှန်လားမှန်ပါဗျာလူပိတရားမအကြီးပေးထားတာနော်မှန်ပါဗျာတွေ့ရတော့ရှိတယ်ဟုတ်တရားရောက်ပြီးအလုံးမရှိဘူးပဲတွေ့ရတဲ့ကောင်ကအလုံးမရှိလို့ပဲနားမလည်သေးလို့အလုံးမရှိဘူးပြောနေတာဟုတ်ပါလားမှန်ပါဗျာအဲ့တော့တိုင်းလိုင်းနဲ့ပြီးကိုတွေ့တာဘာတွေ့လဲဆိုရင်ညနေပြန်သိရအော်ဒါအကုသို့ဖြစ်သွားပြီကုသို့ဖြစ်အောင်လက်ရအောင်လေဆိုအများနဲ့ထင်ကြောင်းနေရတယ်တိတ္တဘုရားတိတ္တရဆုံးမှာမကောင်းမှုရှာအရင်ချင်းရင်သုံးမျိုးပဲရှိတယ်နော်တတပုဂ္ဂိုလ်ထင်တယ်မတိပဲနဲ့ဝိညာဉ်ကြီးမောဟအာဟုကုဥဒိစ္စအာဟုကုဘယ်ဘာတိမဲမတိလောက်ရှင်တိတ္တရအမောဟအာဟုတော့ပေါ့လားမနေ့ကကုသိုလ်ကုဘာတွေ့ခဲ့လဲဆိုအတိတ်ပြန်တိလာဆိုတော့မတိမောဟအာဟုတော့ပေါ့လားတွေ့တာကိုတိကိုတိနေရတယ်အဲ့ဒီပြန်စားတယ်ဒါတို့တည်းအကုသို့တို့ခွင့်နေရတယ်ဟုတ်ပါလားဟုတ်အလုပ်ရှိတယ်အတွေးရှိနေပါလေနားလည်ပါလားနားမမလားဒါကုသို့ဖြစ်မှန်းတယ်နှလုံးအေးမှဉာဏ်ကိုအားပေးတာဒီတော့မှပဒနာပိုင်းနိုင်ပြီဟုတ်ပါလားအကုသို့အမှုတတ်နေတဲ့အေးနဲ့အေးတူးကြပါလေဉာဏ်ထိုင်ပါလေဟုတ်ပါလားခံဖရမကောင်းမှုရှာကောင်းမှုသာနားလည်ပြီလားအဲ့ဒါဘုရားတာဝန်ပါလဲဆိုရင်အဲ့ဒီ30ပဲဖြေကြတာမကောင်းဘူးရှောင်းအလုံးတက်တာဖြစ်တဲ့ပုဂ္ဂိုလ်တွေကဓာရပဏ္ဏပါလဲပါပါပါအောင်တက်ရင်မနှောတွေးကြမပေါ်ဘူးလားပါပါအဲ့လားဆက်တွေ့နေရတာပဲဒီဆက်တွေ့တဲ့နေရာမှာမေတ္တာမပေါင်းမထင်ရဆက်တွေ့ရင်အကုအဆုံးလဲမေတ္တာပေါင်းရင်ထင်ကြောင်းကုသိုလ်ဖြစ်ပြီးအဆန်လဲအရှိရှိတိုင်းဝေရဏမှာသင်္ခါရစီနိဗ္ဗာန်လမ်းပေါ်။အဲအတွေးရှိသိကြမလား။အဲခေါင်းကအလုပ်ပင်းတရားမပြေဘူးလို့ပြောမှာလား။သိကြပါဘူးခင်ဗျာ။သိကြပါလား။အဲထိုင်လို့ခဏမဟုတ်ဘူးနော်။အချိန်ပြည့်ဖရားပြီးထားတာလို့မှတ်ကြ။နားလည်မလား။ရပြီနော်။ခဏနားပြီနော်။ဘုန်းနိုင်ခွဲမှပြောင်းခွန်မနော်။ဒီနေ့ဗျာရှင်ဟောကြားဆုံးမှာတော်မူတဲ့အတိုင်းမျိုးတန်တမ်းမှတကယ်ရှိတာဓာရပဏ္ဏပါလေ
အာရုံတိုင်းအိတ်ရတဲ့ခါသိပါမလားသိပါပါဘုရားအာရုံသိတာဒီခန္ဓာခန္ဓာဖြစ်ပြန်တာငါတို့အားတဲ့မနောတရားပူအောင်တောင်းမနေဘူးလားမနေပါဘူးနသိကပညာအနည်းနဲ့ကြီးတဲ့အမှောင်လာပါမလားမှန်ပါဘူးကိလေသာမလာရင်ဝေရဓမ္မသင်္ခါရပေါ်ပြီတဲ့ဒါနိဗ္ဗာန်လမ်းဒီလိုသတိသာတိကုန်တဲ့လမ်းတတ္တရာသင်ပါပေါင်းရမှာလေမေတ္တာပါအဆန်လမ်းဒါနမနာပေါင်းရင်တော့အဆုံးလမ်းသိတာနော်အဲတော့အဆုံးဆန်းလမ်းလေးကုသိုလ်တရားတွေများသောကြောင့်မဒီကေမှာစီးပွားရေးလည်းအောင်မြင်ပါလိမ့်မယ်ပြည့်စုံပါလိမ့်မယ်နာဉာဏ်လင်းလည်းအားကောင်းလို့ပညာပူဉ္စဆောင်နေပြီးတော့ဣရိတာကုခံကအာထုတ်တည်းရဲ့အရတ္တကိုယ်တိုင်ပေါင်းမြော်ပြီးဇာတိမလားခန္ဓာဖြတ်သိငြိမ့်ကြပါစေNamo Tathagata